အားလုံးမင်္ဂလာပါခင်ဗျာ။အဲကျွန်တော်အောင်တင်ပါဒီနေ့ဇွန်လ23ရက်2021ခုနှစ်မှာကျွန်တော်ဆွေးနွေးမယ့်အကြောင်းအရာကတော့ဒီအာယက်ခမီဒီယာမှာအင်တာဗျူးလုပ်သွားတဲ့ဒီခေါင်းစဉ်ကဥပဒေရနိုင်ငံသားနဲ့မိုးရပါနိုင်ငံသားကွဲပြားပုံကိုဆွေးနွေးခြင်းဆိုတဲ့ဒီအင်တာဗျူးပေါ့အဲ့ဒီအင်တာဗျူးကိုကျွန်တော်ဝေဖန်သုံးသပ်သွားမှာဖြစ်ပါတယ်။ဆိုတော့အဲ့ဒီအင်တာဗျူးမှာဟိုဒီကပြန်နိုင်ပြောသွားတဲ့နှစ်ယောက်ကတော့ဥအောင်ကျော်စိန်ဆိုတဲ့ရခိုင်မျိုးသားတရားလွှတ်တော်ရှေ့နေကြီးဖြစ်တယ်။နောက်တစ်ဦးကတော့အမေရိကန်မှာနေတဲ့ဥခိုင်အောင်ကျော်လို့ခေါ်တဲ့မြန်မာအရေးကျွမ်းကျင်သူအဲသူဒေသနာသမားကြီးပေါ့နော်ဒီရခိုင်မျိုးသားပါပဲ။ဆိုတော့ဒီအယ်ဒီတာကတော့ဥသိန်းထွန်းဆံပေါ့နော်။ဆိုတော့ဒီမှာသူကရေးထားတာဥပဒေပညာရှင်တို့ရဲ့ပဂိအခြေအနေကိုဆွေးနွေးသုံးသပ်ရှင်းတာဖြစ်ပြီး AKK Media ရဲ့အာပေါ်မဟုတ်ကြောင်းသိစေအပ်ပါသည်တဲ့ဟုတ်ပြီနော်ဆိုတော့ဒီဆွေးနွေးပွဲကိုဒါဂျွန်လ10ရက်နေ့ကလုပ်တာဒီဆွေးနွေးပွဲကိုကျွန်တော်နားထောင်တယ်ပေါ့ဗျာနားထောင်တော့တော်တော်လေးကိုကျွန်တော်အာအသိမိတယ်တုံ့လုံမိတယ်အဲ့တော့ဒီဆွေးနွေးပွဲအကြောင်းမပြောခင်အာယက်ခမီဒီယာအကြောင်းနည်းနည်းလေးပြောလိုက်အောင်မယ်ဒီအာယက်ခမီဒီယာကိုကျွန်တော်မကြခဏစောင့်ကြည့်မိပါတယ်ဘာလို့ဆိုရခိုင်ရေးကမြမရေးမှာရှေ့တန်းရောက်နိုင်ရှေ့တန်းရောက်နေတဲ့ကိစ္စတစ်ခုဖြစ်တဲ့အတွက်ကြောင့်ဒါကရခိုင်ရေးကမြမရေးလို့ဖြစ်လာပြီပေါ့နော်ဆိုတော့စောင့်ကြည့်တယ်ဆိုတော့ဒီအာယက်ခမီဒီယာကကျွန်တော်အခုတွေ့တာကဒီနေ့ဒီမျိုးတော်လန်ရေးရဲ့အရှိန်နဲ့ပေါ့နော်ဒီဗမာလူများစုအပါဝင်တနိုင်ငံလုံးမှာရှိတဲ့တိုင်းရင်းသားတွေလူထုလူရန်းသားတွေနောက်လူငယ်တွေတိုင်းရင်းသားလူငယ်တွေဗမာလူငယ်တွေအထူးသဖြင့်လူငယ်ရခိုင်လူငယ်တွေနောက်အေးပေါ့နော်ဒါအေးတပ်ဖွဲ့အာရကန်အာမီပေါ့နော်ဆိုတော့သူတို့အားလုံးကဒီဖက်ဒရယ်ဒီမိုကရေစီပွင့်လင်းလူအဖွဲ့အစည်းဒီထောင်ရေးနဲ့တဟဇာတာဖြစ်ရေးကိုမြမသမိုင်းမှာပေါ့နော်ဘယ်တော့ကမှမကြုံဘူးလို့တဲ့노ထမှုကြီးပေါ့ကျွန်တော်တို့လွန်ခဲ့တဲ့1962ခုနှစ်တည်းဟာဒီအရေးခင်ပေါင်း7ခုဒါပါနဲ့ဆိုရင်ရေးခင်ပေါင်း7ခုဖြစ်ခဲ့တယ်အရေးခင်တွေအားလုံးကဆရာနာရှင်စနစ်ဆန့်ကျင်ရေးပဲဒါပေမဲ့ဒီအရေးခင်ရထူးခြားမှုကဒီလူတွေကြားထဲမှာဆရာနာရှင်စနစ်ဆန့်ကျင်ရေးနဲ့ခုနလိုတိုင်းသားတွေပေါ်မှာစာနာမှုလူနည်းစုပေါ်မှာစာနာမှုဒီ21ရာစုခင်းတဲ့လျော်ညီစွာလူခင်ရေးတေကိုနားလည်မှုနောက်ဖက်ဒရယ်ပေါ်မှာအတိမတ်ပြုမှုဘာသာလူနည်းစုဘာသာဝင်တွေပေါ်မှာစာနာထောက်ထားမှုတွေဟာအရင်တော့ဒီလိုအရေးခင်းတွေမှာတစ်ခါမှမပေါ်ခဲ့ဘူးအရင်တော့ဆိုရင်ဒါဆရာနာရှင်ပြုတ်ကြရအဓိကပဲဆရာနာရှင်ပြုတ်ကြရင်ပြီးသွားပြီကျန်တာနောက်မှဒိုရှင်ရှင်းရှင်းမယ်ဆိုပြီးတော့ကျွန်တော်တို့လည်းကျင့်တတ်ပြီးလုပ်ခဲ့ကြတာအမေအခုကတော့အဲ့လိုမဟုတ်ဘူးအဲ NUG ကအစပေါ့နော်အားလုံးကဒီဆောင်းငွန်ဆွေးမြင်ပုတ်သွေးပုတ်သွေးနာဟောင်နေတဲ့ဒီမြမလူအဖွဲ့စည်းတွေကဒီအယူဆဟောင်းတွေယူဆဆိုးတွေပေါ့နော်ဒါတွေကိုလည်းဖယ်ထုတ်ရမယ်ဆိုတဲ့ပုံစံမျိုးတွေကထူးထူးခြားခြားတွေ့ရတယ်ပေါ့နော်အဲ့ဒီအချိန်တွေမှာဒီအာယက်ခမီဒီယာကတော့သူ့ရဲ့ဒီပုံမှန်အားဖြင့်ဒီလူမျိုးရေးအစွန်းရောက်အမြင်ချင်းတဲ့ဒီအဂျင်ဒါတွေကိုပုံမှန်သူတိုက်ကျွေးနေတာကိုကျွန်တော်တော်တော်လေးစိတ်မကောင်းစွာနဲ့တွေ့တယ်ပေါ့နော်ဆိုတော့သူတွေ့တဲ့သူလုပ်တဲ့အင်တာဗျူးတွေလည်းကျွန်တော်ကြည့်တယ်ပေါ့နော်ဒီအင်တာဗျူးတွေမှာလည်းတကယ်ဟိုခင့်နဲ့မလျော်ညီတဲ့ပေါ့နော်21ရာစုလူအဖွဲ့အစည်းမှာကဘာကြီးမှာမဝင်ဆန့်တော့မဲ့ဟိုးလွန်ခဲ့တဲ့နှစ်ဆယ်စုနှစ်ပေါင်းများစွာရာစုနှစ်ကာလကလူမျိုးရေးအမြင့်ချင်းတဲ့လူမျိုးရေးတွေကိုဖော်ဆောင်ပြီးတော့သွေးထိုးလှုံ့ဆော်နေတဲ့ပုံကိုယ်တွေရဲ့အတန်ကြီးပဲကျွန်တော်တွေ့ရတာလဲတော်တော်အော်မိတယ်ပေါ့နော်ဒီနေ့ရခိုင်လူငယ်တွေဟိုရခိုင်တန်ငါပိုင်းမှာလည်းပွင့်လင်းတာတွေရှိတယ်ဆိုတော့ဒီအားတွေအတန်ပေါင်းဆုံးပါရမယ်ပေါ့နော်ကျွန်တော်တို့ကဘယ်တောင်ပိတ်ဘယ်တောင်ဖော်ထုတ်ဘဲတံကိုတော့နှိမ့်ချမြုပ်ထားဘဲတံကိုတော့မြင့်တယ်မဟုတ်ဘူးလေမီဒီယာအဲ့လိုလုပ်လို့မရဘူးအထူးသဖြင့်ရခိုင်ကြီးအမြဲကြည့်တဲ့မီဒီယာဖြစ်တဲ့အတွက်ကြောင့်ဒီတိုးတက်တဲ့ရခိုင်ပြည်သူလူထုရဲ့အမြင်နေ
နောက်ရခိုင်လူငယ်အင်အားစုတွေအထူးသဖြင့်ဟိုထုထက်နိုင်တို့ဒူဝမ်တို့ပေါ့နော်ဆက်ဒါသူတို့ကဗမာနိုင်ငံကြီးမှာရခိုင်နိုင်ငံကြီးမှာရှေ့တန်းရှိနေတဲ့လူတွေပဲလူငယ်တွေပဲသူတို့ရဲ့အတန်တွေကိုကြတော့ဖော်ထုတ်ပြတာကျွန်တော်မတွေ့ရဘူးနော်ဆိုတော့ဒါကလည်းအာရခမီဒီယာထူးခြားချက်တစ်ခုရှိပါတယ်ဖြစ်ပါတယ်ဆိုတော့ဒီအကြောင်းကိုကျွန်တော်ညီကုန်းချုပ်မှာကျွန်တော်တုံသက်ချက်ဆက်ပြီးပြောသွားမယ်ပေါ့နော်ဆိုတော့ဒီဥပဒေရနိုင်ငံသားနဲ့မွေးရပါနိုင်ငံသားကွဲပြားပုံဆွေးနွေးခြင်းဆိုတဲ့58မိနစ်ဗီဒီယိုဖိုင်မှာကျွန်တော်နားထောင်ခြားရေးလိုက်တဲ့အခါကျတော့18ချက်လိန်ထားတာတွေ့နော်အချက်လက်မှန်တွေကိုဖုံးကွယ်ပြီးတော့ဗောနော်18ချက်လိန်ထားတာတွေ့အဲ့တော့58မိနစ်မှာ18ခါလိန်နေဆိုတော့ဟို3မိနစ်ခွဲတိုင်းမှာတစ်ခါလိန်နေတာဗောနော်3မိနစ်ကြော်တိုင်းမှာတစ်ခါလိန်နေဆိုတော့ကျွန်တော်တို့ကပြောချင်တာကခင်ဗျားတို့ရိုဟင်ဂျာကိုလက်ခံတယ်လက်မခံဘူးဒါကခင်ဗျားတို့ရဲ့ကိုယ်ပိုင်ယူဆလက်ခံတယ်ဆိုလဲခင်ဗျားတို့ရဲ့ယူဆလက်မခံဘူးဆိုလဲခင်ဗျားတို့ရဲ့ယူဆကျွန်တော်လေးစားပြီးတယ်အမြင်မတူမဲ့လေးစားပြီးတယ်နော်ဒါပေမဲ့လိန်တာညာတာလှည့်ပြားတာဖုံးခွဲတာဒါကမလှုပ်တဲ့ဒီ20ရာစုခင်ဗျာအင်တာနက်ခေတ်ကြီးပွင့်လင်းလူအဖွဲ့စီဘလို့မှလို့လို့မရဘူးရှေ့ကဖုံးရင်နောက်ကပုံမယ်ဆိုတာအဲ့ဒီလိုလင်ညာလှက်ဖျားတဲ့လူတွေကမသိကြဘူးလားနော်ဆိုတော့ကျွန်တော်လွန်ခဲ့တဲ့နှစ်ရက်ကဒီရိုဟင်ဂျာရခိုင်ပြည်မြောက်ပိုင်းကခေတ်ပညာတတ်ရိုဟင်ဂျာလူငယ်လေးတယောက်ကကျွန်တော်ကိုချက်ပေါက်ကနေပြီးတော့ဆက်သွယ်ပြီးပြောတယ်။ဘာပြောလဲဆိုတော့ "तू ကတော့တကယ်ဟိုရိုဟင်ဂျာလူအဖွဲ့စည်းနဲ့ရခိုင်လူအဖွဲ့စည်းကြားမှာတဟဇာရဖြစ်ရေးကိုသူလုံနေတဲ့ဟိုလူငယ်တယောက်ပေါ့နော်သူလုံနေနှစ်ပေါင်းများစွာကြာပြီပေါ့နော် NGO တွေမှာလည်းသူလုံတယ်ရခိုင်နေလည်းဆက်သွဲတယ်ရိုဟင်ဂျာနေလည်းဆက်သွဲတယ်အစွန်ရောက်ဝါရတွေတိုက်ဖြတ်တယ်ပေါ့နော် तू ကကျွန်တော်နဲ့သူနဲ့မကြာဆွေးနွေးပြတာကြာပါပြီဒါပေမဲ့ तू ကလုံရဲ့နေ့ကကြာတော့ဘာပြောလာလဲဆိုတော့ဦးလေးရေတဲ့ကျွန်တော်တို့ရခိုင်ပြည်ချင်းကအရင်အတုံးလောကလိုပဲပြန်ဆိုးလာအောင်မလားမသိဘူးတဲ့ကျွန်တော်တို့ရိုဟင်ဂျာတွေလည်းအရင်ကလိုပဲအသက်ခံအောင်မလားမောင်းထုတ်ခံအောင်မလားမသိဘူးဆိုတော့သူကပြောတော့ကျွန်တော်အံ့ဩသွားတယ်ဒီနေ့မြန်မာပြည်သူတွေရခိုင်ပြည်သူတွေရဲ့နိုင်ငံရေးအသိနှိုးထားမှုပေါ့ positive ကအတော်တန်ရှိတယ်ဗျရှိတဲ့အတွက်ကြောင့်ဒီအရင်တော့လိုဆိုးဆိုးဘွားတော့မဖြစ်နိုင်ဘူးမဖြစ်ဖြစ်အဲ့လိုတော့ဖြစ်မှာမဟုတ်ဘူးပေါ့ဗျာဒါပေမဲ့တရားကအချိန်ကြာမယ်ကုစားရမယ်စိတ်ရှည်ရမယ်ဆိုတော့ကျွန်တော်တို့လက်ခံရမယ်နော်ဆိုတော့ကျွန်တော်တို့ကိုဘက်ကအမရှိလဲဒီမအဝင်ခားမယ်ဆိုတော့ဒါဒီလိုပုံစံမျိုးနဲ့သွားမှာပေါ့နော်အားလုံးကငါမျက်မှန်တယ်သူမျက်မှားတယ်အဲသူမျက်မှန်တယ်ငါမျက်မှားတယ်ဒီလိုကတော့မရဘူးပေါ့နော်ဆိုတော့နေပေါင်းခင်ဗျားကဘာဖြစ်လို့ဒီလိုမေးတာလဲဆိုတော့အခုနောက်ပိုင်းနဲ့ကျွန်တော်နဲ့ဆက်ဆံတဲ့ရခိုင်တော်တော်များများကတော်တော်လေးပြောင်းလဲသွားပြီတဲ့အခုစစ်တပ်ကနေပြီးတော့စစ်တပ်နဲ့သူတို့နဲ့ဒီအေးအေးနဲ့ဒီအပြစ်ခရစင်းရေးလုတ်ပြီးတဲ့နောက်ပိုင်းမှာဒီရခိုင်ကြီးကဒီရခိုင်ပြည်ကိုငါတို့ပဲအုပ်ချုပ်တော့မှာငါတို့ပဲအစိုးရဖြစ်တော့မှာဆိုတော့မင်းတို့ရိုဟင်ဂျာတွေကောင်းကောင်းနေမင်းတို့ကောင်းကောင်းမနေဘူးဆိုရင်တော့မင်းတို့မလွယ်ဘူးမင်းတို့အရင်ကနေလိုပဲပြန်ဖြစ်အောင်မယ်ဆိုပြီးတော့ဒီလိုပြောင်းကျိန်းတဲ့သဘောတော့မဟုတ်ဘူးအဲ့ဒီအရေးရောင်တွေကကျွန်တော်မကြမ်းတော်တော်များများမှကျွန်တော်တွေ့နေတယ်အစ်ကျွန်တော်အားဟောသွားတယ်နေပါအောင်လေခင်ဗျားဟိုတလောကပဲပူတည်တော်မောင်းတော်မှာကလေးတွေကြောင်းတက်ပြပြရှင်ကျွန်တော်တို့ဝင်းတာနေတာအိုင်ကဦးလေးတဲ့အဲ့ဒါကလည်းအပေါ်ရမယ်တဲ့ဆရာတွေလည်းရခိုင်ဆရာတွေလည်းအပေါ်ရမယ်တဲ့ဒါပေမဲ့တို့ရဲ့အတွင်းစိတ်ကတော့ဟိုအခုအချိန်မှာစစ်တပ်နဲ့ဒီနားလည်မှုယူပြီးပြက်ခတ်ရက်ဆဲပြီးတဲ့အချိန်မှာတို့ရဲ့ပုံတံတွေကအများကြီးပြောင်းလဲသွားပြီဒါတူဒါတူတယောက်တည်းပြောတာဒါကိုကျွန်တော်ကရိုဟင်ဂျာအားလုံးကိုကိုစားပြုတယ်ရခိုင်အားလုံးကိုကိုစားပြုတယ်လို့ကျွန်တော်မပြောဘူးကျွန်တော်ကိုလူတယောက်လူငယ်တယောက်ကလာပြောတာဆိုတော့ဒီ तू ပြောတဲ့စကားကရခိုင်ပြည်နေရာအနှံ့ပြားမှာဖြစ်နေတာဟုတ်ရှင်လောက်မဲ့မဟုတ်ရှင်မဟုတ်ဘူးကျွန်တော်မသိဘူးဒါပေမဲ့ဒါဆိုရင်ပူပန်စရာဖြစ်တယ်နော်ဆိုတော့ဒါတွေကိုအားလုံးကနှစ်ဖက်လူအဖွဲ့စည်းရောကနေပြီးတော့အထူးသတိထားဖို့လိုတယ်ဆိုတော့ဒီလိုအခြေအနေမျိုးမှာကျွန်တော်တို့လူအဖွဲ့စည်းတဲ့မှာပေါ့ဗျာရခိုင်ပဲဖြစ်ဖြစ်ဗမာပဲဖြစ်ဖြစ်ရိုဟင်ဂျာပဲဖြစ်ဖြစ်ဒိုင်းရင်သားပဲဖြစ်ဖြစ်
ဒီ moderate ပေါ့နော် moderate ဖြစ်တဲ့ဒီတဟဇာတာဖြစ်တဲ့အလေလအမြင်ရှိတဲ့နှစ်ဖက်ကိုမျှပြီးစဉ်းစားတဲ့စဉ်းစားခြင်းနဲ့ဒီဒီအင်အားစုတွေကိုတိုးတက်များပြားလောင်တော့ကူညီရမယ်ဗျာနော်ဆိုဒီလိုကူညီဖို့ဟာမီဒီယာမှာလည်းအဓိကတာဝန်ရှိတယ်ဘာလို့မီဒီယာကဒီနေ့ဒီနေ့ communication ဒီလူတွေနဲ့ဆက်သွယ်တဲ့နေရာမှာမီဒီယာကအရာရေးပါနေပြီလေဘာလို့လူတိုင်းလောက်မှဖုံးရှိနေပြီဖုံးရှိရင် internet ရှိရင်Facebook ရှိရင် media မှာနားထောင်လို့ရနေပြီလေ။ So media main media ပေါ့နော်ဒီ main ဒီအတော်တန်ပြည့်သက်ရှိတဲ့ media တွေကဒီဒီ moderate အင်အားစုတွေအစွန်ပိုအားကောင်းအစွန်ရောက်အင်အားစုတွေကိုဟိုဒါအားနည်းအောင်လှုပ်ရမယ်။တလောပဲကိုမောင်မောင်ဆိုးကနေပြီးတော့ media ဘက်မလိုက်ရဘူးဆိုတဲ့ကိစ္စ။သူဘာသာပြန်ပြီးတင်ထားတာတော်တော်ကောင်းတဲ့ဆောင်းပါလေးပဲနော်။ဘာလို့ဆိုဒီအဖိနှိတ်ခံရတဲ့လူဖိနှိတ်တဲ့လူတရားမျှတဲ့မှုမတရားတဲ့ပဲဒီလိုရှင်းလာရင် तू ကတွက်ကြနိုင်လို့မရဘူး။ဘာလို့မီဒီယာကို၌ကနော်တိတ်ခါရှိတဲ့ဂုံတိတ်ခါရှိတဲ့ဒီလွတ်လပ်စွာပြောဆိုနိုင်တဲ့မီဒီယာတစ်ခုဖြစ်ဖို့ဟာအတွက်ကဒီဒီမိုကရေစီနဲ့လူ့အခွင့်အရေးစံတွေထွန်းကားမှဒီမီဒီယာကအဲ့ဒီနေရာမှာရေကောင်းရေသန့်ရေကောင်းမြေသန့်မှာ तू ကရှင်းတန်တာဟုတ်နော်အဲ့ဒါကြတော့မီဒီယာရဲ့တာဝန်ကလည်းသူကဟိုအစွမ်းရောက်တွေရဲ့ voice ကိုမပြောအောင်မပြောရမယ်ဒါမှဒီအစွမ်းရောက်တွေကလည်း voice ထင်မြင်ချက်ကိုကြံတဲ့လူတွေသိမှာဒါမှမဟုတ်ဆက်ထားမှာပဲ moderate voice တွေရဲ့ကိုလည်းတင်ပေးရမယ်ဒါမှ moderate voice တွေကိုအစွမ်းရောက်တဲ့အမြင်ရှိတဲ့လူတွေကသိလာကြမယ်ဒါမှသူ့ဘက်ကိုယ့်ဘက်အမြင်နဲ့ချိန်ဆလာမယ်ဆိုတော့မီဒီယာရဲ့တာဝန်ကျွန်တော်တို့ရဲ့တာဝန်ကဒီ moderate တွေတသားစားရဖြစ်တယ်လူ့အခွင့်အရေးတွေဒီမိုကရေစီရေးတွေကိုပို့ပြီးတော့ကျွန်တော်တို့ကအားကောင်းအောင်လုပ်ရမယ်။ဒါမှကျွန်တော်တို့လူ့အဖွဲ့အစည်းကကောင်းလာမယ်။မီဒီယာကလည်းတိတ်ခါရှိတယ်၊ကုန်တိတ်ခါရှိတယ်။မီဒီယာဖြစ်ရက်တည်နိုင်မယ်ဖြစ်တယ်ပေါ့။ဟုတ်လားအခုကျွန်တော်ဆွေးနွေးပွဲရှိပြန်သွားမယ်နော်။ဆွေးနွေးပွဲရှိပြန်သွားတော့ပထမဆွေးနွေးပွဲမှာဦးအောင်ကျော်ဆင်ကဘာပြောလဲဆိုတော့ဒီအာရက်ခမီဒီယာမှာဒီ1948မှာရေးဆွဲပြီးတော့1948လွတ်လပ်ရေးရတဲ့အခါမှာကျင့်သုံးခဲ့တဲ့နိုင်ငံတော်ဖွဲ့စည်းပုံအခြေခံပုံမှန်17နဲ့7နှစ်မှာတဲ့ဥအောင်ကျော်စင်ပြောတဲ့စကားလုံးကိုကျွန်တော်အတိအကျကျွန်တော်ပြောမယ်နော်ဥပဒေအရနိုင်ငံသားနဲ့မွေးရပါနိုင်ငံသားဆိုတဲ့အဓိပ္ပာယ်သတ်မှတ်ချက်ဆိုတာအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေထဲမှာဖော်ပြထားပါတယ်တဲ့နော်သူပုံမှန်17 7နှစ်မှာဥပဒေအရနိုင်ငံသားနဲ့မွေးရပါနိုင်ငံသားဆိုပြီးတော့1900ဒီလွတ်လပ်ရေးရတော့ဗိုလ်ချုပ်အောင်ဆန်းတို့ရေးဆွဲခဲ့တဲ့ရခိုင်ခေါင်းဆောင်တွေကချင်ကရင်ခေါင်းဆောင်တွေမြန်မာမွတ်စလင်ခေါင်းဆောင်တွေရိုဟင်ဂျာခေါင်းဆောင်တွေပါပြီးတော့ရေးဆွဲခဲ့တဲ့ဒီဖွဲ့စည်းပုံပထမမြန်မာပထမဖွဲ့စည်းပုံမှာဥပဒေအရနိုင်ငံသားနဲ့မွေးရပါနိုင်ငံသားဆိုပြီးတော့ခွဲခြားထားပါတယ်တဲ့ပုံမှန်17နဲ့7နှစ်ရှိပါတယ်ဆိုကျွန်တော်တို့ပုံမှန်နဲ့17အဲ့ဒီနေအောင်ကျွန်တော်တို့တွားကြအောင်နော်ဆိုတော့ဥအောင်ကျော်စင်ပြောတဲ့စကားပေါ့ဆိုတော့1948မှာပြထမ်းပြီးတော့1948မှာအတည်ပြုတဲ့လွတ်လပ်ရတဲ့အချိန်မှာစတင်ကျင့်သုံးတဲ့ဒီဖွဲ့စည်းပုံချုပ်ပုံအခြေခံဥပဒေရဲ့နိုင်ငံသားဖြစ်မှုပေါ့နော်အခန်းနှစ်လားမသိဘူးနိုင်ငံသားဖြစ်မှုခေါင်းစဉ်အောက်မှာပုံမှန်10ရှိတယ်17ရှိတယ်7ရှိတယ်ဆိုတော့ဦးအောင်ကျော်စင်က17နဲ့12ကိုပြောပြီးတော့10ကိုချန်ထားတယ်။ဆိုတော့10ကအောက်က17နဲ့12ကိုချုပ်ထားတဲ့သဘောနော်10ကိုကျွန်တော်ဖတ်ပြမယ်။ပြည်တော်စုမြန်မာနိုင်ငံတဝန်းလုံးတွင်နိုင်ငံသားဟူ၍တမျိုးဒီသာရှိရမည်တဲ့။ဆိုလိုရင်းမှာတဲ့နော်သူထပ်ပြောလိုက်တယ်တမျိုးဒီသာရှိရမည်ဆိုတော့မရက်တော့ဘူး။ဆိုလိုရင်းမှာပြည်တော်စုအဖွဲ့ဝင်များ၏နိုင်ငံသားဟူ၍အတိအချာမချိစေရပြည်တော်စုမြန်မာနိုင်ငံသားဟူ၍သာရှိရမည်။နော်ပြည်တော်စုဖွဲ့ဝင်ဆိုရှင်ပြည်နယ်တို့ကချင်ပြည်နယ်တို့အဲ့ဒီကနိုင်ငံသားဆိုတာမရှိရဘူး။နော်။ဆိုတော့ပုံမှန်10မှာပြည်တော်စုမြန်မာနိုင်ငံတဝန်းလုံးတွင်နိုင်ငံသားဟူ၍တမျိုးဒီသာရှိရမည်လို့ရေးထားရသားနဲ့နော်။ဥအောင်ကျော်စင်ကဘာဖြစ်လို့ဥပဒေရနိုင်ငံသားနဲ့မွေးရပါနိုင်ငံသားကိုဖွဲ့စည်းပုံအခြေခံဥပဒေတော်မှာရှိပါရှိခဲ့ပါတယ်လို့ဘာကြောင့်ပြောရတာလဲသူပြောတဲ့ပုံမှန်17 17ကိုပြန်ကြည့်လိုက်တဲ့အခါကျတော့လေသူကပုံမှန်17မှာကျတော့ဘယ်လိုလူတွေသည်
ခုနနိုင်ငံသားတစ်မျိုးတည်းမှာကျုံးဝင်တယ်လူတွေကမတူကြအောင်လေဗျနောက်ခံ background မတူကြအောင်မတူကြတော့ပုံမှန်17ကမှာတိုင်းရင်းသားတစ်မျိုးမှာဖြစ်တော့တိုင်းရင်းသားမိဘနှစ်ပါးမှာမွေးသောသူများသည်နိုင်ငံသားဖြစ်သည်မွေးရပါနိုင်ငံသားဖြစ်သည်ဥရိယနိုင်ငံသားဖြစ်သည်လို့မေးတော့နိုင်ငံသားဖြစ်သည်နောက်တစ်ခါခုနဟိုသူမိဘမျိုးဆက်ကျွန်တော်တို့လိုလူမျိုးပေါ့ဗျာဒီမိဘအဖိုးအဖွားမျိုးဆက်ကဗမာတို့မွန်တို့ဒီလိုရှိနေရင်ဒါကသူလည်းနိုင်ငံသားဖြစ်သည်သူလည်းဥရိယနိုင်ငံသားမွေးရပါနိုင်ငံသားမခွဲတော့ဘူးနော်ဆိုတော့ကားငယ်တို့ကကြီးတို့ကတော့အဲ့ဒီကာလလူနေမှုစနစ်နဲ့ကန့်ညင်အောင်ရေးထားတာပေါ့ဗျာဟိုဥအောင်ကျော်စင်ပြောတဲ့ထက်မှလည်းဒီကိစ္စမပါဘူးကျွန်တော်လည်းထပ်မပြောတော့ဆိုတော့ဥအောင်ကျော်စင်ကနော်ဒါတရားလွှတ်တော်ရှေ့နေပြီလို့ပြောတယ်1948မှာစတင်ကျင့်သုံးခဲ့တဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဆိုဘယ်သူမှပြင်လို့ရတာမဟုတ်ဘူးဘယ်သူမှလိမ်လို့မရတာမဟုတ်ဘူးဘယ်သူမှဖျောက်လို့ရတာမဟုတ်အဲ့တော့1948ဖွဲ့စည်းပုံကြီးကခင်ဗျားတို့အင်တာနက်ထဲမှာ1948 Burmese Constitution ဆိုပြီးရိုက်ထားလိုက်ဗမာလိုလည်းခင်ဗျားတို့ Unicode သုံးရင်မြန်မာ1948မြန်မာနိုင်ငံဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမြန်မာလိုရိုက်ထက်လိုက်ပေါ်လာလိမ့်မယ်အလိုတကူဖတ်လို့ရတယ်လင်လို့ရတဲ့ကိစ္စမဟုတ်နော်အဲ့တော့ဒီဖွဲ့စည်းပုံကြီးမှာနိုင်ငံသားတစ်မျိုးတည်းပါရှိပါတယ်လို့ရေးထားပြီးတော့နော်ဒီတိုင်းသားမွေးမွေးတခြားဘသူကမွေးမွေးဟိုနာတိုင်းသားမဟုတ်ဘဲနဲ့တောင်မှဒီ1940မတိုင်ခင်ကတဆက်ထဲနေခဲ့တဲ့လူဖြစ်ရင်လည်းပဲတိုင်းသားသူတစ်ဆက်မှမပိုင်လည်းပဲเนาะသူကနိုင်ငံသားပဲเนาะဥပဒေရနိုင်ငံသားမိုးရပါနိုင်ငံသားလို့ပုံမှန်တစ်ဆက်မှလည်းမပြောတော့ဘူး7မှလည်းမပြောဘူး7မှလည်းမပြောတော့ဘူးဆိုတော့ဘသူမှလိန်လို့ညာလို့ဖုံးလို့ပြင်လို့မရတဲ့ဒီဖွဲ့စည်းပုံကြီးကိုတရားလွတ်တော်ရှေ့နေဥအောင်ကျော်စင်ကဒါရခိုင်လူမျိုးတွေလေးစားတဲ့သီလသမားတွေတိတ်ခါရှိတဲ့လူတယောက်လို့ကျွန်တော်လည်းသိထားပါတယ်ဆိုတော့ဒီ तू ကဥပဒေပညာရှင်ကျွန်တော်တို့ကဥပဒေပညာရှင်မဟုတ် तू ကဥပဒေစာအုပ်ကိုဖတ်ပြီး तू ပြောရမှာ तू ပြောတဲ့နေရာမှာဒါဘာဖြစ်လို့ဒီဖွဲ့စည်းပုံထဲမှာမပါတာကိုဘာဖြစ်လို့ပါပါတယ်ဆိုပြီးတော့လိန်ညာလှည့်ဖြားပြီးတော့ပြောရတာလေစဉ်းစားကြည့်နော် तू ကိုလေးစားတဲ့လူတွေအများကြီးရှိမှာပါနော်တူကျွန်တော်လေးစားခြင်းမလေးစားခြင်းချစ်ခြင်းမုန်းခြင်းဆိုတော့လောကန်တရားတွေပဲဒါမဲ့လူတယောက်ကိုလေးစားတာဘာအတွက်လေးစားတာလဲငွေကြောင့်ယာရုကြောင့်ဒါမတည်မြဲဘူးပြန်သီလတိတ်ခါတမာရီအသစ်စာဒါနဲ့လေးစားကြတာဒါကဘယ်တော့မှမပြောင်းလဲဘူးပြန်နော်ဆိုတော့ခင်ဗျားတို့ခုနရခိုင်မျိုးသားမျိုးသမီးတွေကိုပဲကျွန်တော်မေးခွန်းထုတ်ပါအောင်ဆိုတော့ဒီရှင်းနေကြီးဦးအောင်ကျော်စင်ကဒီ1948မှာကျင့်သုံးတဲ့ဖွဲ့စည်းပုံအခြေခံဥပဒေကြီးမှာအတိအကျပါတာတော့မှဒီလိုလိန်ညာလှည့်ဖြားနေရင်ဥအောင်ကျော်စင်ကရိုဟင်ညာမကြဘူးပါဘူးလို့ရိုဟင်ညာမရှိပါဘူးလို့ပြောလာရင်ခင်ဗျားတို့ရိုဟင်ညာဝေးသေးတယ်လေဗျ။နေကြပြီးအောင်အင်္ဂလိပ်ခေတ်တို့ဘာလို့နေညာနဲ့ရှိစကားပြောအောင်အဲ့တော့ဒီလိုတာမာကိစ္စငင်းလို့မရတယ်ဖုံးလို့မရတယ်ကိစ္စတော်မှเนาะရုပ်တည်ကြီးနဲ့ဒီလိုလုပ်တယ်ဆိုရင်ဒါကဘယ်လိုလုပ်ပြီးတော့ယုံကြည်စိတ်ချခံရတဲ့လူကြီးတယောက်ဖြစ်လာမလဲเนาะအင်တာဝန်းနဲ့ဆရာကောင်းပါတယ်ဒါကဟိုဒါဘာကြောင့်ဒီလိုလုပ်နိုင်တယ်လဲလုပ်ရဲတယ်လဲဆိုတာเนาะဆိုတော့တော်တော်လေးစဉ်းစားဆရာကောင်းပါတယ်ဆိုတော့ဒီမှာဒီကိစ္စပြီးတဲ့နေရာမှာနံပါတ်1ပေါ့နော်ဒါကနံပါတ်1ပေါ့နော်နံပါတ်1မှာဥအောင်ကျော်စင်ကထပ်ပြောသွားတာကရှင်းနေကြီးကမြမပထမဖွဲ့စည်းပုံအရာတနိုင်ငံလုံးကတိုင်းသားလူမျိုးကြီး10မျိုးမှာပါရင်တဲ့အဲဗမာပါဝင်ဂျန်နဲ့9မျိုးနဲ့10မျိုးပေါ့နော်အလိုလျောက်နိုင်ငံသားဖြစ်တယ်တဲ့သူကတခြားနိုင်ငံတွေမှာပင်ရင်ဖြစ်နေလဲပဲဗမာပြိုလာရင်ဗမာနိုင်ငံသားဖြစ်တယ်သူအဲ့လိုပြောပြန်ပါ
ပြောပြန်သူဆိုတဲ့သဘောကသူကဥပမာလေးနဲ့ပေါ့ဗျာဟိုဘင်္ဂလားဒေ့ရှ်ကရခိုင်နေဗမာပြည်တဲ့ကိုလာတယ်လာရင်ခုနကသူကလူမျိုးကြီးရှင်မျိုးတွေမှာပါတဲ့အတွက်ကြောင့်သူတို့လာရင်နဲ့ရှင်လာဗမာနိုင်ငံသားပြန်ဖြစ်တယ်ထွက်ရှင်နဲ့ရှင်ထွက်ဘင်္ဂလားနိုင်ငံဒေ့ရှ်နိုင်ငံသားပြန်လုပ်လို့ရတယ်လုပ်လိုက်ပြန်လာခဲ့ဗမာနိုင်ငံသားလုပ်လို့ရဘာလို့ဆိုတော့သူကအော်တိုမက်တစ်နိုင်ငံသားဖြစ်လို့ရတယ်သူကဟိုအဲ့ဒီလိုသူကဖွင့်ဆိုသွားတယ်ဆိုတော့ဒါကရှင်းနေကြီးနော်ဆိုတော့ခဲရိုဥရပညာရှင်တွေရှိတယ်တမိုင်းပညာရှင်တွေရှိတယ်မြမာတွေကရင်တွေရှမ်းတွေရခိုင်တွေအများကြီးရှိတယ်နော်အဲ့တော့ခဲရိုမေးကြည့်ပါနော်1948ဖွဲ့စည်းပုတ်အချုပ်ပုံအခြေခံဥပဒေမှာဘယ်နေရာမှာဗမာအပဝင်တိုင်းသား10မျိုးဟာဘယ်မှာပဲမွေးမွေးအချိန်မြေမမာပြူကိုပြန်လာရင်တိုင်းရင်းသားနိုင်ငံသားဖြစ်တယ်လို့ဘယ်နေရာမှာရေးထားလဲဘယ်နီးဥပဒေဘယ်လုံထုံးလုံးဒီမှာပြဋ္ဌာန်းထားလဲဘယ်ဥပဒေမှာရေးထားလဲဆိုတော့သူကဥပဒေပညာရှင်ကျွန်တော်တို့ကတာမလို့ဥပဒေပညာရှင်ရဥပဒေအရာဘလို့မှစီးနောင်မှုမရှိတဲ့စိတ်ကူးပေါက်ရာတာဝန်မဲ့ပရံပရာပြောနေတော့ဒါကအင်တာဝန်နဲ့ကြကောင်းတယ်ဘာလို့ဆိုတကယ်ဖွဲ့စည်းပုံမှာကတိုင်းရင်းသားနဲ့နိုင်ငံသားတော့မခွဲထားဘူးအားလုံးကနိုင်ငံသားတစ်ခုတည်းပဲရှိတယ်နောက်တိုင်းရင်းသားမှာလည်းခုနသူကအများကြီးလူအများကြီးကိုဖွဲ့စည်းပုံထဲမှာဘယ်လိုထည့်ကြီးမလဲဗျာအဲ့တော့လူများစုဒီတိုင်းရင်းသားတွေကဝိဇ္ဇာထူးတဲ့တိုင်းရင်းသားနာမည်ကြီးတွေ main နာမည်ခုနှမျိုးရှင်မျိုးဒါကြီးရတာထုံးစံပေါ့ရေးပြီးရင်ကြာတဲ့နိုင်ငံသားတိုင်းသားတွေလေဒီနိုင်ငံသားဖြစ်တယ်တိုင်းသားဖြစ်တယ်ဒါဒီလိုရေးတာပေါ့ဘယ်နေရာမှာဒီတိုင်းသားရှင်မျိုးကပိုခွင့်ရေးမရပြီးတော့ဒီပလောင်တွေဒီပအိုးတွေနော်ဒီလာဟူတွေဝါတွေကနော်ဒုတိယဒန်းစားနော်ခုနသူပြောတဲ့ပုံစံအတိုင်းဆိုတိုင်းသားနဲ့မိုးရပါတိုင်းသားမိုးရပါနိုင်ငံသားနဲ့နိုင်ငံသားခွဲတဲ့အပြင်ဒီမိုးရပါတိုင်းသားရဲ့မှာတော့ ਤੂੰ က၂ဆင့်ပြန်ခွဲပလိုက်တယ်။ तू ပြောတဲ့အတိုင်းဆို၃ဆင့်ဖြစ်သွားပြီ။နော်။ဆိုတော့အဲ့ဒီလူမျိုးငယ်တွေကခုနလူမျိုးကြီးတွေရတဲ့အခွင့်အရေးကိုမရဘဲနဲ့ဒါအစ်စ်နဲ့တိုင်းရင်းသားတွေဒီလိုပုံဖော်သွားပြန်တယ်။ဒါဘာကြောင့်လဲသိလား။သူတို့မှာအာဂျင်တာရှိတယ်။အာဂျင်တာရှိတယ်။သူတို့ကသူတို့ဆိုတာသူတို့အဆုံးရောက်တဲ့အုပ်စုပါဗျာ။သူတို့ကဒါတာရခိုင်ရဲလို့မဟုတ်ဘူး။တချို့ဆိုတော့တိုင်းသားတွေမှာအစွမ်းရောက်ကဘလူမျိုးတိုင်းမှာရှိတယ်ဗျာမွတ်စလင်မှာလည်းရှိတယ်ဗျာကျွန်တော်တို့ကအစွမ်းရောက်ကိုမုံရမယ်အစွမ်းရောက်ကိုတိုက်ရမယ်ငါနဲ့ဘာသာတူလို့လူမျိုးတူလို့ကာကွယ်ချက်မလိုဘူးဒီအစွမ်းရောက်ကမိမိလူမျိုးမိမိအဖွဲ့အစည်းကိုဖျက်ဆီးမဲ့ကောင်တိုက်ရမယ်ဆိုတော့သူတို့အာဂျင်တီအစွမ်းရောက်ရဲ့အာဂျင်တာကဘာလဲဆိုဗမာလူများဗမာလူမဟာလူမဟာလူမျိုးကြီးဝါရဗမာကိုတိုက်ပြီးလို့ရှင်ငါတို့ကမဟာရခိုင်လူမျိုးကြီးဝါရကိုတီထောင်မယ်နော်နော်မဟာကချင်မဟာချင်းပေါ့ဗျာဒါရှိတယ်လူရှိမှာပေါ့နော်မဟာကရင်မြန်မာဟိုထားပေါ့နော်ဆိုတော့ဒီလိုထူထောင်ရင်လည်းဆိုတော့လမ်းကြောင်းပေါ့ဒါလမ်းကြောင်းကိုသူကဖော်လိုက်တာဆိုတာကရခိုင်ပြည်ဟာဖက်ဒရယ်ရခဲ့လို့ရှိရင်ငါတို့ကဂျန်နဲ့ခုနမြို့တို့တက်တို့ချင်းတို့ခမီးတို့နော်ကမန်တို့နဲ့ငါတို့ကပို့ပြီးတော့ဗီဒိုအာနာရတဲ့နိုင်တိုင်းသားငါတို့ကအပေါ်ကရှိရမယ်တိုင်းသားဒါဟို तू ကပုံဖော်လာဆိုတော့အင်တန်ကြောက်ရကောင်းတယ်နော်နိုင်ငံရေးအပြင်လည်းတိတ်ခါမရှိဘူးနော်ဘာလို့ဆိုဟုတ်မှာမဟုတ်တာဟုတ်ဘယ်ညာမှမတွေ့ဘူးလေဘယ်ညာမှမကြဘူးလေဒီတွေးခေါ်ကဒါဟိုဒေါက်တာအေးချမ်းလိုပဲ तू လည်းအစ်စ်တွေအများကြီးထုတ်တယ်ဟိုတစ်သက်လုံးကရိုဟင်ဂျာမကြဘူးရိုဟင်ဂျာမရှိဘူးရိုဟင်ဂျာလူလိမ့် तू အနည်းနဲ့ဆိုတော့ तू អော်ခဲ့တာရေးခဲ့တာတွေအတန်ဖိုင်နေရောဟိုနေရောအများကြီးရှိတယ်ရိုဟင်ဂျာမရှိဘူးအချိန်မြင့်ငါ့ကိုလာရှင်းဒီလိုပြောတယ်ဟုတ်မကြခင်မှာရိုဟင်ဂျာရခိုင်ဖြစ်သွားပြန်ဟဲ့ဆိုတော့တသက်လုံးရိုဟင်ဂျာမရှိဘူးလူလိန်လို့ပြောနေတဲ့အချိန်မှာရိုဟင်ဂျာရခိုင်ဆိုတာ तू မသိခဲ့ဘူးလားဟမ်ဆိုတော့ဟိုရိုဟင်ဂျာရှိတယ်ဆိုတာအထောက်အထားတွေပေါ်လာတဲ့ခါကျတော့ तू ညှင်းလို့မရတဲ့ခါကျတော့ရိုဟင်ဂျာဆိုတာငါတို့ရခိုင်နဲ့ဒါပေမဲ့ပြဿနာဘာပြဿနာဖြစ်လဲဆိုတော့ရိုဟင်ဂျာအကြောင်းကိုရေးတဲ့တမိုင်းစာအုပ်တမိုင်းမှတ်တမ်းတိုင်းမှာ
တစ်ခုရေးထားတယ်လေအံ့ဩစရာကောင်းတယ်အမားအံ့ဩစရာလည်းမကောင်းပါဘူးဒါရိုဟင်ဂျာတွေရဲ့ယုံကြည်မှုပေါ့ဗျာဒီရိုဟင်ဂျာလူမျိုးတွေရှိတယ်ရိုဟင်ဂျာဘာသာစကားရှိတယ်ဆိုတော့ရေးတယ်ပေါ့နော်ဒီရိုဟင်ဂျာတွေကမဟာမေရီနေဖြစ်တယ်ဘာသာတရားကိုင်းရှောင်းသူတွေဖြစ်တယ်မွတ်စလင်တွေဖြစ်တယ်ဆိုတော့အမြဲတမ်းတတိယဒုတိယမှာသူဆက်ရေးတယ်အဲ့ဒီကမွတ်စလင်ဖြစ်တယ်လို့မရေးပဲနဲ့ရိုဟင်ဂျာရှိတယ်ဆိုတော့အထောက်ထားကျွန်တော်တော့မတွေ့ဘူးရှင့်ရှင့်ပဲမရှိကျွန်တော်သမိုင်းပညာရှင်မဟုတ်ဘူးအဲ့မဲ့ကျွန်တော်နှစ်ခုသုံးခုမှကျွန်တော်တွေ့သလောက်မှာရိုဟင်ဂျာအကြောင်းရင်းရိုဟင်ဂျာလူမျိုးအကြောင်းရင်းရိုဟင်ဂျာဘာသာစကားအကြောင်းရင်းရိုဟင်ဂျာတွေမွတ်စလင်ဖြစ်တယ်ဘာသာတရားကန့်ဆိုင်တဲ့မွတ်စလင်တွေဖြစ်တယ်ဒီလိုတော့ရေးတာဆိုတော့အဲရိုဟင်ဂျာကရခိုင်ဆိုရင်ဒီရခိုင်လူမျိုးတွေဟာတကျွန်တော်ရခိုင်တို့မုန်းတာမဟုတ်နော်အင်တန်ရှစ်တယ်ကျွန်တော်မှမုန်းတာအဆုံးရောက်ကိုမုန်းတာအဆုံးရောက်ဆိုရင်တော့မွတ်စလင်တွေကအဆုံးရောက်ပြောဘယ်အဆုံးရောက်ပဲဖြစ်ခွေးရှိနေအောင်ယွန်းတယ်နော်လူတိုင်းကိုကျွန်တော်ချက်တယ်ဘာသာတိုင်းကိုကျွန်တော်ချက်တယ်ဆိုတော့သူပြောတဲ့အတိုင်းဆိုရင်တစ်ချိန်တော့ရိုဟင်ဂျာတွေကမွတ်စလင်ဖြစ်ခဲ့တာပေါ့ဘာလို့လဲသူကရိုဟင်ဂျာကမွတ်စလင်ဆိုရင်ရိုဟင်ဂျာရခိုင်ဆိုရင်ရိုဟင်ဂျာကမွတ်စလင်လို့စာတွေကတမန်မှတ်တမ်းနဲ့ရေးခဲ့တာဟုတ်လीဆိုတော့ဟိုဒီဒေါက်တာအေးချမ်းကဒီလိုအသက်တွေးရှိချက်တွေနဲ့လှုပ်နေတဲ့အချိန်မှာတီတီဥအောင်ကျော်ဆင်ရလဲသူဒေါက်တာအေးချမ်းအားကြရတယ်နဲ့တူတယ်ပေါ့ဗျာသူလည်းအသက်တွေးရှိချက်တွေနဲ့ဒီလူမျိုးကြီးရှင်မျိုးကိုဗီဒီယိုအာနာပေးထားတယ်ဆိုတော့ဒါကသူဘယ်အိမ်မက်ထက်ရလာပါလားကျွန်တော်မသိဘူးသူထောက်ထားရှင်ပြကြည့်ပါကျွန်တော်သိတော့တက်တက်လင်ညာမှုဖြစ်တယ်လင်ညာမှုတော်မှနောက်အနာကမှအဲသူ့ပြည်နယ်ထဲမှာရှိတဲ့လူမျိုးငယ်တွေကိုအနိုင်ကျင့်မှုဒါရှင်းလန်းပြောတာလို့ကျွန်တော်မြင်တယ်ပေါ့ဗျာနောက်တစ်ခါနံပါတ်3မှာဘာဖြစ်လဲဆိုတော့ဒီသူက1982နိုင်ငံသားဥပဒေအခန်းနှစ်ပုံမှန်6မှာရေးထားတာကိုသူကဆွေးနွေးတယ်ဘာလို့ဆွေးနွေးလဲဆိုတော့1982နိုင်ငံသားဥပဒေအခန်းနှစ်ပုံမှန်6မှာဒီဒီဥပဒေအာဏာတည်တဲ့နေ့မှာ1982ဥပဒေအာဏာတည်တဲ့နေ့မှာနိုင်ငံသားဖြစ်ပြီးသူများသည်နိုင်ငံသားဖြစ်သည်ဆိုတော့1982မတိုင်ခင်ကရိုဟင်ဂျာတွေကအကုန်လုံးနိုင်ငံသားဖြစ်ဘူးသားပဲဗျာဆိုတော့ရိုဟင်ဂျာတွေကအော်တိုမက်တစ်နိုင်ငံသားဖြစ်ရမှာဒါက1982ဥပဒေရကိုအော်တိုမက်တစ်နိုင်ငံသားဖြစ်ရမှာပေးရမှာနော်ဘာမှစစ်ကြံမလို့ဒါပေမဲ့ခင်ဗျားတို့သိတဲ့အတိုင်းပဲရိုဟင်ဂျာသားကျွန်တော်ဗမာမူဆန်တော်မှဖိနေမိနေနိုင်ငံသားရပိုင်းအောင်ရပြီးတာတော့မှသားသမီးတွေသွားကြီးလုပ်ရခြင်းနှစ်ဖေရရှမ်းပြည်လဲသားသမီးကိုဘင်္ဂါလီလောက်တာပဲမေရကရင်ပြည်လဲသားသမီးကိုဘင်္ဂါလီလောက်တော့တာပဲနော်ဆိုတော့ဒါကျွန်တော်တို့ပြည်မအပမာမူစင်တော့ဒီလောက်ခံနေရရင်ကဲရိုညာကြီးစဉ်းစားကြည့်ပေါ့အဲ့တော့အမှန်တိုင်း1982နိုင်ငံသားဥပဒေကိုတိတိကျကျကျင့်သုံးမယ်ဆိုရင်နော်ဒါပေမဲ့1982နိုင်ငံသားဥပဒေကဒီတိကျတော့မဟုတ်ဘူးအော်နိုင်ငံသားတွေကိုအစင်တန်းခွဲခြားတာတွေပါတွေကဒါမကောင်းဘူးနိုင်ငံသား1982နိုင်ငံသားဥပဒေတုံးလို့မရဒါဒါတက္ကနထားလိုက်ဆိုတော့1982နိုင်ငံသားဥပဒေအရပဲရိုဟင်ဂျာတွေကနိုင်ငံသားဖြစ်ပြီဒါတို့ကမပေးချင်ဘူးမပေးချင်တဲ့ခါကျတော့သူကဘာပြောလဲဆိုတော့ရိုဟင်ဂျာတွေအားတဲ့ဒီကမိုးရပါနိုင်ငံသားဆိုတဲ့အုပ်ဆောင်နေပေါ့ဗျာရိုနိုင်ငံသားဖြစ်မှု1948နိုင်ငံသားဖြစ်မှုအဲဥပဒေရနိုင်ငံသားဖြစ်လူကြောင်ရှောက်ထားတဲ့အတွက်ကြောင့်နိုင်ငံသားဖြစ်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်တို့ရောအကျုံးဝင်မှုတဲ့။ဟာသူလှုပ်ချလိုက်ပြန်ပြီ။နော်။အေးအဲ့တော့ကဲသူပြောတာဘယ်လောက်မှန်လဲကျွန်တော်တို့ကြည့်အောင်နော်။ဆိုတော့သူပြောတာကိုကျွန်တော်ရှင်းအောင်ပြောမယ်နော်။ဒီ1982ဥပဒေမတိုင်မပြတ်ထန်းငယ်နိုင်ငံသားဖြစ်ပြီးသူများသည်နိုင်ငံသားဖြစ်သည်။ဆိုတော့ရိုဟင်ဂျာတွေအားလုံးနိုင်ငံသားဖြစ်ရမယ်။ဒါပေမဲ့ဥအောင်ကျော်စင်ကဘာပြောလို့ဆိုမဖြစ်နိုင်ဘူးမဖြစ်နိုင်အောင်အကြောင်းသည်ရိုဟင်ဂျာတွေကကွနမိုးရပါနိုင်ငံသားမဟုတ်ဘဲနဲ့နော်ဒီနိုင်ငံသားအဖြစ်ကိုပြန်လျှောက်ပြီးတော့မှရယူခဲ့တဲ့လူတွေဖြစ်တဲ့အတွက်ကြောင့်ဒီဥပဒေပုံမှန်နဲ့အကျုံးဝင်မှုကဲကောင်းပြီ तू ဘလောက် तू ပြောတာဘလောက်မှန်လဲကျွန်တော်တို့ကြည့်အောင်ဒီမှာကဒီ KI session တရားသူကြီးဥတာဇံတော့နော်ဥတာဇံကနေပြီးတော့ तू ကဆုံးဖြတ်ချက်ပေါ့သူ့ရှင်ကိုရှောက်ထားတဲ့လူကဘူဒီတောင်ကအဗ်ဒူဇော်လီဆိုတဲ့ပုဂ္ဂို
အဗ်ဒူဇော်လီဆိုတဲ့ပုဂ္ဂိုလ်ဟာဘာလို့အဲ့ဒီဆုံးဖြတ်ချက်က1949ခုနှစ်ကဆုံးဖြတ်ချက်1949ခုဒီဇင်ဘာလ7ရက်ဒီဇင်ဘာလ31ရက်နေ့ကဆုံးဖြတ်ချက်48မှာလွတ်လိုက်ရတယ်ဗျဆိုတော့48လွတ်လိုက်ရပြီးတဲ့နောက်ပိုင်းမှာနိုင်ငံသားအဲ့ဥပဒေတွေဘာတွေဖြစ်လာတယ်ဗျရှုပ်ထွေးမှုတွေဖြစ်တော့တချို့တွေကမသိဘူးကိုနိုင်ငံသားဖြစ်လားမဖြစ်လားမသိကြတော့ဒီအဗ်ဒူဇော်လီဆိုတဲ့ပုဂ္ဂိုလ်ဟာသူကနိုင်ငံသားဖြစ်ပေါ်အတွက်သူရှောက်အောင်ပေါ့ဒါဆိုသူအဲ့လိုပဲထင်လိုက်တယ်အာငါတို့ကရိုဟင်ဂျာတွေကနိုင်ငံသားဖြစ်ဖို့ရှောက်အောင်ပဲဆိုပြီးတော့သူကနိုင်ငံသားအဖြစ်ရှောက်လာတယ်အဲ့ရှောက်လာတင်တဲ့ခါမှာအဲ့ရှောက်လာကိုဖတ်ပြီးတော့ဟို section တရားသူကြီးဥတာဇန်ကဆုံးဖြတ်ချက်ချတာပေါ့နော်ဘယ်လိုဆုံးဖြတ်ချက်ချလဲဆိုတော့ subject က Burma citizenship ပေါ့မြန်မာနိုင်ငံသားပေါ့နော်ဆိုတော့သူကဘလို့ချလဲဆိုတော့ကျွန်တော်နည်းနည်း3-4ကြောင်းမှာဘိုလ်လိုဖတ်ပြမှာဘာမှကျွန်တော်ဘာသာပြန်တာလဲမလွယ်ဘူးဆိုခင်ဗျားတို့သိအောင်ပါနော် It is to inform you that according to your affidavit you need not apply for the citizenship certificate as you belong to one of the indigenous races of the Union of Burma as defined in section 31 of the Union Citizenship Act 1843 Burma Act number 66 of 1948 နော်ဒါဥမ္မောင်းတန်ဥတာဆန်လက်မှတ်ထိုးပြီးထိုးတာအဲသူဘာပြောလဲဆိုတော့မင်းကနေပြီးတော့နိုင်ငံသားလျှောက်ဖို့ကြမ်းကြိမ်တာဟုတ်ငါတို့ကလက်ခံလို့မရဘူးတဲ့ဘာဖြစ်လို့လက်ခံလို့မရတာလဲဆိုတော့မင်းကတဲ့ you belong to one of the indigenous race of the Union of Burma မင်းကတဲ့ဗမာပြည်တည်းက indigenous ဆိုတာသိလားIndigenous ဆိုတာအမား ethnic ဆိုတာမျက်စိလဲတဲ့စကား Indigenous ဆိုတာက ethnic နဲ့ပို့ပြီးထိရောက်တယ်နော်သူက ethnic ဆိုတာယဉ်ကျေးမှုရခင်ဗျာကျွန်တော်ဗမာဟိုဗမာယဉ်ကျေးမှုလက်ခံတယ်ဆိုတော့ကျွန်တော်ဗမာလုပ်လို့ရတယ် ethnic ဒါပေမဲ့ Indigenous ကြတော့လုပ်လို့မရဘူးနော်ဆိုတော့ तू ကရိုဟင်ဂျာကိုဘာပြောလဲမင်းက Indigenous ဖြစ်တယ်နော်မင်းကတကယ်မူရင်းတိုင်းရင်းသားဒေသခံတိုင်းရင်းသားဖြစ်တယ်ဒါကြောင့်မလို့မင်းကမင်းကနိုင်ငံသားဖြစ်ဖို့ကြမ်းကြိမ်တော့ငါလက်ခံလို့မရဘူးတဲ့မင်းကနိုင်ငံသားဖြစ်ပြီးသားအလိုလျောက်နိုင်ငံသားဖြစ်ပြီးသားဘာဖြစ်လို့လဲမင်းက indigenous ဖြစ်လို့ဥတာဇံဘယ်လိုလဲသိလားဥတာဇံဒီနေ့ race ကိုဇော်အေးမောင်သူ့အဖိုးနော်ဆိုတော့ရှင်းတော့လူမျိုးစားရခိုင်တော်မှာတောင်ပိုင်းနဲ့မြောက်ပိုင်းနဲ့ရံဖြစ်တာပဲဗျာစစ်တွေမှာလည်းဟိုဘက်ချမ်းဒီဘက်ချမ်းရံဖြစ်တာပဲဗမာပဲဖြစ်ဖြစ်ကရင်ပဲဖြစ်ဖြစ်ရွာတောင်ချမ်းရွာမြောက်ချမ်းရံဖြစ်တာရှိတာပဲဘယ်လူမျိုးမှဆိုမရှိဘူးလားရှိတာပေါ့နော်ဒါပေမဲ့ကာလတစ်ခုမှာဒီငင်းကြံစွာနေခဲ့တဲ့ကာလတွေလည်းရှိတာပေါ့နော်ဆိုတော့ဒီဥသာဇံတို့ဟာဒီရိုဟင်ဂျာနဲ့ရခိုင်နေနဲ့ဒီသားဇာရဖြစ်သွားနှစ်ရာနဲ့ရှိပြီးနေခဲ့တဲ့တမိုင်းတွေသူတို့သိတယ်လीတိရတဲ့အတွက်ကြောင့်မင်းကနိုင်ငံသားလျှောက်ရှာမလို့ဘူးမင်းကမွေးရပါနိုင်ငံသားဖြစ်တယ်မွေးရပါတိုင်းရင်းသားဖြစ်တယ် तू ပြောတာပေါ့နော်ဆိုတော့ကိုဇော်အေးမောင်လို့အစွန်းရောက်တယ်ပေါ့နော်ကိုအဖိုးကိုအဖေရဲ့ဟိုနာမည်ပြက်ချင်တယ်နာမည်ပြက်ချင်တဲ့လူတွေပေါ့နော်အာဂျင်တာတွေနဲ့သူတို့လူမျိုးရဲ့အစိတ်ခတ်တဲ့လူတွေကကိုအဖိုးကလက်နဲ့ရေးထားတော့ तू ရှင်နဲ့ပြက်ပြီးတော့ရိုဟင်ဂျာမရှိဘူးပါညာလို့မဒေါက်တာအေးချမ်းရိုဟင်ဂျာရခိုင်ဆိုတော့ရိုဟင်ဂျာရခိုင်သူပြောပြန်သူဘာမှသိသိတာမဟုတ်သူသိတာမုံမိုးအစိတ်ခတ်ဖို့ဒါပဲသိတယ်ဆိုတော့ခုနဦးအောင်ကျော်စင်ပြောတဲ့စကားရှိပြန်သွားအောင်ဦးအောင်ကျော်စင်ကရိုဟင်ဂျာတွေဟာတဲ့1982နိုင်ငံသားဥပဒေအရသူဟာအလိုလျောက်နိုင်ငံသားမဖြစ်ဘူးဘာဖြစ်လို့လဲလျှောက်ထားလို့ဒီမှာ1949ဆုံးဖြတ်ချက်ဆိုဒီဆုံးဖြတ်ချက်ကြီးမှာရိုဟင်ဂျာတွေကတိုင်းရင်းသားလို့ပြောတယ်အဲ့တော့သူပါဇက်ကနော်ငါပါဇက်ကပြောလိုက်တာအမှန်ပဲငါပါဇက်ကပြောလိုက်တာဥပဒေပဲဆိုအဲ့ဒီလို့ပြောရင်တော့လေပြောပေါ့ဗျာဒါကတော့ပါဇက်ကပေါက်ပြပြောတာလူတိုင်းပြောတာပဲဘလို့ချွတ်တက်ပြောတဲ့လူတွေရှိတယ်အယူတွေရှိတယ်ပြောတာပဲဒါပေမဲ့ကိုယ်စကားကိုကိုတမိုးရှိစေချင်တော့အထောက်ထားခိုင်မှာရှိဖို့လိုတယ်တဘာဘာလည်းကြားဘူးလို့တော့เนาะဒါလေးတစ်ချက်ပေါ့ဆိုတော့နောက်တစ်ချက်ကဦးအောင်ကျော်စင်မဲ့ပြောသွားတယ် NUG ရတဲ့ဒီဒေါက်တာစာစာတို့ဒေါက်တာဝင်းမြရေးတို့နော်ဆူဇန်နာလှလှဆိုတို့က
ရိုဟင်ဂျာတိုင်းရင်းသားရိုဟင်ဂျာဒီတိုင်းရင်းသားတိုင်းရင်းသားလို့တဆဆအော်နေကြတယ်သူကဟို1948ဖွဲ့စည်းအုပ်ချုပ်ပုံအချိန်ကဥပဒေလဲဆိုမမှတ်မိဘူး1949မှာဟိုခုနဦးအဗ္ဒူဇော်လီကိုဆုံးဖြတ်ရှေ့တဲ့ဒီတရားရုံးချုပ်ဆုံးဖြတ်ချက်ကိုလည်းတရားလွတ်တော်ရှင်းနေပြီဖြစ်သူမသိခဲ့ဘူးထားလိုက်တော့ဝေးလို့ဒီနှလားလောက်မှာဒေါက်တာဝင်းမြတ်ကြီးနဲ့နော်ဆူဇာနာလှလှဆိုးတို့ဟာရိုဟင်ဂျာတိုင်းရင်းသားတိုင်းရင်းသားပါလို့တဆဆအော်တယ်ဘယ်တော့အော်လဲဘယ်နေရာမှာအော်လဲအတော်တောင်ဝင်မဲ့တဲ့စကားပဲနော်ခုနကိုထွန်းသိန်းဆန်လားသူကလည်းအကုန်လုံးကောင်းကျင့်နေတာပဲဟိုလူတွေအစွန်းရောက်တွေပေါက်ကြရပြောနေလဲကောင်းကျင့်တာတခါမှခုနဟိုကိုတောင်းဝင်းထုတ်ကဒေါက်တာတင်မောင်တောင်းအောင်ထားသလို DVB အင်တာဗျူးမှာတခါမှလည်းထောက်တာမလို့သူသဘောကြားနေတယ်သူမသိဘူးလားအင်တာဗျူးလုပ်တဲ့လူကဒီနော်ဆူဇာနာလှလှဆိုးနဲ့ဒေါက်တာဝင်းမြတ်ကြီးတို့ဟာရိုဟင်ဂျာတိုင်းရင်းသားတိုင်းရင်းသားလို့တလုံးမှမပြောကြတာသူမသိဘူးလားကိုထွန်းသိန်းသာမသိဘူးလားသိတာပဲသူလည်းဘာမှမကန့်ကွက်ဘူးကောင်းကျင့်နေတာပဲဟိုလူကလည်းပါလူမျိုးရေးမုံတီးအစိတ်တွေခတ်နေတာဆိုတော့ဘာလဲခင်ဗျားမီဒီယာလည်းမီဒီယာကျင့်ဝတ်မရှိဘူးเนาะဒီပြောတဲ့လူတွေကလည်းကိုရှင်းနေဆိုတော့ရှင်းနေသိက္ခာမရှိဘူးเนาะ NUG ကဒေါက်တာစာစာလည်းရိုဟင်ဂျာတိုင်းရင်းသားပြောတာတော့ကျွန်တော်သိတိမလို့သူကပြောတာများတဲ့အတွက်ကြောင့်ပြောရင်ပြောမိမယ်ကျွန်တော်မှတ်မိတာရိုဟင်ဂျာတွေကညီကိုတွေလို့သူပြောတာပေါ့เนาะတိုင်းရင်းသားညီကိုလို့ပြောရင်ပြောမှာပေါ့ဗျာဒေါက်တာစာစာတော့ထားလိုက်တော့เนาะဒေါက်တာဝင်းမြတ်ရင်းနဲ့နော်ဆူဇာနာလှလှဆိုတာဘယ်တော့မှမရိုဟင်ဂျာတိုင်းသားလို့ပြောရိုဟင်ဂျာတိုင်းသားဟုတ်တယ်လည်းမပြောမဟုတ်ဘူးလည်းမပြောနော်ဒီလူတွေပေါ်မှာအဲရိုဟင်ဂျာတွေပေါ်မှာသူတို့ neglect လုပ်ခဲ့တာတွေဟာလက်လူရှုခဲ့တာတွေပေါ်မှာတောင်းပန်တာစိတ်မကောင်းဖြစ်တာဆိုတော့လွန်ခဲ့တဲ့နှစ်လလောက်ကဖြစ်တာဟိုတော့မှမပြောခဲ့တဲ့စကားကိုပြောတယ်လုံနေရင်လွန်ခဲ့တဲ့အနှစ်20လွန်ခဲ့တဲ့အနှစ်20ပြဿနာခဲ့ဘယ်လိုရှင်းမလို့ခဲ့တော့ဗစက်ထဲမှာထွက်တာကိုငါတို့ပြောတာတွေငါတို့အစိတ်တွေကိုရခိုင်လူငယ်တွေကနားထောင်ရမယ်ရခိုင်ပြည်သူလူထုတွေကဟိုရခိုင်ပြည်သူလူထုကိုငါတို့အစိတ်ခတ်ရှင်တယ်လို့ခတ်မယ်တာဝန်မဲ့မီဒီယာနဲ့တာဝန်မဲ့ပညာရှင်တွေပဲဒါမလုတ်တင်ဘူးမလုတ်အပ်ဘူးเนาะဆိုတော့နောက်ကနောက်နောက်တစ်ခါလဲလာပဲနမိုင်းဦးငားမှာဒီဒါကြတော့ဦးအောင်ကျော်စိန်နေမကောက်ဘူးကနောက်သူတေသန္တာသမိုင်းဦးခိုင်အောင်ကျော်လဲပါတယ်ဘာပြောလဲဆိုတော့ဦးနုကမဲလို့ရင်လို့နိုင်ငံသားပြေးခဲ့တာ။နောက်ဦးခိုင်အောင်ကျော်ဆိုဘယ်လောက်အထိပြောလဲဆိုတော့ဦးနုကတဲ့ဒီလိုလှုပ်ခဲ့တဲ့အတွက်ကြောင့်တဲ့သူကသူ့ကိုအတိုက်ခံပါတီတွေကကန့်ကွက်ခဲ့တယ်။တမိုင်းမှာအမဲဆက်ကြီးဖြစ်သွားပြီ။အထင်ရှားအမဲဆက်ကြီးဖြစ်သွားပြီ။ရိုဟင်ဂျာကိုတိုင်းရင်းသားပြေးလို့တဲ့။တော်တော်ခက်တယ်ဗျာ။တော်တော်ခက်တယ်ကဲကျွန်တော်မေးပါမယ်ဦးနုကမဲလို့ခြင်းလို့ဆိုရင်နော်သူ ਨੇ ဦးကျော်ညင်းတို့ ਨੇ မဲပြိုင်တာနော်သူ ਨੇ အတိုက်ခံပါတီတွေ ਨੇ မဲပြိုင်တာပေါ့နော်ဆိုရင်အတိုက်ခံပါတီတွေကဘာဖြစ်လို့ကန့်ကွက်တဲ့အထောက်ထားမရှိရတယ်ဘာဖြစ်လို့အတိုက်ခံဖြစ်တဲ့ဝင်းကြီးစုဥပစွေကရိုဟင်ဂျာတိုင်းရင်းသားလို့ပြောတယ်ဘာဖြစ်လို့အမတ်တွေကဒီအစိုးရအဖွဲ့အစည်းတွေကရိုဟင်ဂျာလို့တဆတာပြောလဲရိုဟင်ဂျာတိုင်းရင်းသားဖြစ်လို့ကန့်ကွက်ကြတယ်ဆိုရင်ဗမာဖြစ်လို့မကန့်ကွက်ဘူးထားလိုက်ဦးအဲ့ဒီတော့ရခိုင်တယောက်ကန့်ကွက်တာရောရှိလားရိုဟင်ဂျာကိုတိုင်းရင်းသားဖြစ်လို့ရခိုင်တယောက်ကန့်ကွက်ခဲ့တာရှိလားရခိုင်အမတ်တယောက်ကန့်ကွက်ခဲ့တာရှိလားဟိုရှေ့ရခိုင်တွေကအမျော်မြင်ကြီးကြီးနဲ့တဟဇာတာဖြစ်ခဲ့တဲ့ပြောင်းလုတ်ခဲ့တာတွေလက်နဲ့ရေးခဲ့တာတွေကိုခင်ဗျားတို့ရှင်နဲ့ရေးပြီးခင်ဗျားတို့ဖြတ်နေတယ်။ရှေးရခိုင်ကြီးလူကြီးသူမတွေကိုခင်ဗျားတို့တိတ်ခါရှာနေမျက်နှာအိုးမဲတုပ်နေတယ်။လိန်လေလှဲ့ပြားနေတယ်။ဟမ်ဦးနုကရိုဟင်ဂျာကိုတိုင်းရင်းသားပြီးလို့ဝိုင်းကန့်ကွက်တယ်ဘယ်သူကန့်ကွက်ခဲ့လဲ။ဘယ်နေရာမှာကန့်ကွက်ခဲ့လဲ။ဘယ်နိုင်ငံရေးသမားအကန့်ကွက်ခဲ့လဲ။ဘယ်နိုင်ငံရေးပါတီကန့်ကွက်ခဲ့လဲ။ဘယ်ရခိုင်ကောင်းဆောင်ဘယ်ရခိုင်လွတ်တော်မှာကန့်ကွက်ခဲ့လဲ။ဘယ်ရခိုင်ပါတီကန့်ကွက်ခဲ့လဲပြလေးထောက်တာဆိုတော့ဒါကြီးကခင်ဗျားတို့ကဟိုငါတို့ကဒီစင်မော်တက်ပြီးရင်လူမင်းအမုန်းစိတ်တွေငါတို့ဖြတ်ညင်တယ်လို့ဖြတ်မယ်
ဒီလိုလားမလုတ်တင်ဘူးလေเนาะမလုတ်အပ်ဘူးလေเนาะနောက်တကဒါဝနာဒါလည်းတချို့ကခံအောင်ကျော်လည်းပြောတဲ့ထက်မှပါတယ်သူကဦးအောင်ကျော်စင်ရ1981ဘင်္ဂလားဒေ့ရှ်လွတ်လပ်ရေးတိုက်ပွဲမှာတဲ့ဘင်္ဂလားဒေ့ရှ်အရာရှိမစ္စတာကိုင်ဇာကဘင်္ဂလီ၅သိန်းခိုးဝင်သားတော်ဝန်ခံထားတယ်ကဲဒါဘင်္ဂလီ၅သိန်းခိုးတယ်ခိုးဝင်တယ်နော်ဒီကိစ္စကျွန်တော်ရှင်းညင်နေတာကြာပြီဒီမှာကျွန်တော်ထပ်ပြမယ်ဒေါက်တာအေးချမ်းရေးထားတဲ့ဒေါက်တာကိုကျွန်တော်ရေးပြညနာတော်နော်သိချင်ဒေါက်တာအေးချမ်းကဒေါက်တာအေးချမ်းက2009ခုနှစ်မှာအင်္ဂလန်ရောက်တော့နော်သူအတွေ့အကြုံသူရေးတာဟုတ်သူဘာရေးလဲဆိုတော့ဒီ1992ကဗြိတိသျှတနသာယာနိုင်ငံများဆိုင်ရာအတွင်းဝန်ကြီးဖိုင်တွဲတွဲထိုးဖိုင်တွဲကိုသူအင်္ဂလန်မှာအင်္ဂလန်စာကြီးထဲမှာဖတ်ပြီးတော့ထိုးဖိုင်တွဲကိုဖတ်ပြီးလမ်းဖြတ်သွားမိ၏တဲ့မြန်မာနိုင်ငံဆိုင်ရာဗြိတိသျှတာမတ်နဲ့မြန်မာနိုင်ငံဆိုင်ရာဘင်္ဂလားဒေ့ရှ်တာမတ်တို့အပြန်အလှန်ပေးစာနဲ့တနသာရေးရာအတွင်းဝန်ကြီးမှတ်ချက်လည်းပါ၏လောလောဆယ်မှာပင်1995ဝပ်ပဝင်းကျင်ဘင်္ဂလားဒေ့ရှ်မှာတရားမဝင်နေရောက်နေတဲ့သူ၅သိန်းခန့်ရှိသည်မှာတေချာသည်ဟုဘင်္ဂလားဒေ့ရှ်တာမတ်ကဝန်ခံထား၏တဲ့နော်ကဲဒါက2009ခုနှစ်မှာဒေါက်တာအေးချမ်းအင်္ဂလန်ရောက်တော့သိရှိတယ်သိရှိချက်ဟုတ်ပြီနော်ဟုတ်ပြီဒါသိပ္ပံပညာသမိုင်းပညာရှင်ကြီးဒေါက်တာကြီးက2009ခုနှစ်မှာတွေ့ရှိတာကျွန်တော်အခုပြမယ်အဲ့ဒီသမိုင်းပညာရှင်ကြီးဒေါက်တာကြီးမတွေ့ရှိခင်7နှစ်စော်ပြီးတော့နော်ရခိုင်အမျိုးသားခေါင်းဆောင်တွေ5ယောက်တွေ့ရှိကြကျွန်တော်ပြောမယ်အဲ့ဒီစာကရခိုင်တဟာယအသင်းနဲ့ရခိုင်တဟာယအသင်းစာဆောင်ကို1999ဇန်နဝါရီလ10ရက်နေ့ကပေးတဲ့စာအိတ်ဖွင့်ပေးစာအဲ့ဒီစာထဲမှာလက်မှတ်ထိုးတဲ့လူ5ယောက်ဥမြစိန်ထွန်းဘူးတိတော်ဥပန်းအောင်ဘူးတိတော်ဥရွှေသာပြူမောင်တော်ဥကျော်လမောင်မောင်တော်ဦးဖြူတာဦးရတဲ့တော်ဒီလူတွေကသူတို့ရဲ့မျိုးရိုးဇာတိသူတို့ရဲ့သိခါတမာရီသူတို့ရဲ့လူမျိုးချစ်တဲ့စိတ်သူတို့အကုန်လုံးတိုင်တယ်ပြီးတော့နော်သူတို့ရေရသေးစိတ်နောက်ဆုံးဒီတောင်ကော42အတိကယုံနော်ရခိုင်တွေကစတာရိုဟင်ဂျာတွေကစတာမဟုတ်ဘူးရိုရခိုင်ကနည်းနည်းလေးပဲတည်ပြီးတော့ရိုဟင်ဂျာတွေတည်တာရခိုင်ဘယ်လောက်တည်လဲရခိုင်4000ပဲတည်တယ်ရိုဟင်ဂျာဘယ်လောက်တည်လဲရိုဟင်ဂျာ9000တည်တယ်ရခိုင်ဘာဘလို့တည်လဲတောင်ပိုင်းမှာရိုဟင်ဂျာတို့မတရားတက်လွန်အကြီးလို့မြောက်ပိုင်းကပူးတိတော်မောင်းတော်မှာလက်စားရှည်တဲ့အတွက်ကြောင့်4000တည်တယ်ရိုဟင်ဂျာစုစုပေါင်း9000တည်တယ်ရခိုင်ကစတာဒီပုဂ္ဂိုလ်ကသူပြောတာမယုံဘူးလားမယုံဘုံပေါက်တာကြောရေးထားတာဖတ်ကြည့်လိုက်မြန်မာနိုင်ငံကြီးခီးဝဲဖတ်ကြည့်လိုက်ပုံပတ်တာကြောင့်နော်ဥစိန်တာကမင်းပြရနေပါစဘလို့စရဲဆိုတာကိုကျွန်တော်ထပ်သွားကြမသွားတော့ဘူးနော်ဒါတွေကတမိုင်းဆိုတာသင်္ကန်းစာယူဟာမင်းတို့အရင်တော့ရိုဟင်ဂျာတွေကိုတတ်ခဲလို့ရိုဟင်ဂျာပြန်တတ်မယ်မင်းတို့အရင်တော့ရခိုင်ကိုတတ်ခဲလို့ရခိုင်ပြန်ဒီလိုလို့လို့မရဘူးလေဒါကျွန်တော်တို့ရဲ့အရင်အရင်မျိုးဆက်တွေပဲနော်ဒီလိုသွေးချင်းစတင်ပြီးတော့မှာမဟုတ်ဘူးလေဒီနေ့ကတမိုင်းရဲ့အမားတွေအမောင်တွေကိုဒီအမှန်ဖြစ်အောင်အလင်းဖြစ်အောင်တမန်ရဲ့ကောင်းတာတွေကိုပို့ကောင်းအောင်တွေ့ယူရမှာလေတမန်ကိုလိန်ပြီးတော့အမုန်းတရားလုံးအောင်မဟုတ်ဘူးလေနော်ဆိုတော့တမန်ကိုတွန်းရင်လေဒါဒီဟာအချက်လည်းပဲနော်ဆိုတော့ထားလိုက်အဲ့ဒီခုနစကားကိုပြန်သွားမယ်ဆိုတော့2009မှာကြာမှာတခါတည်းသူကဒေါက်တာအေးချမ်းကနေပြီးတော့ထိုးဖိုင်တွဲကိုဖတ်ပြီးတော့လမ်းဖြတ်သွားမိတယ်လို့ပြောတဲ့အချိန်မှာသူ့ရဲ့၁၂နှစ်စော်ပြီးတော့1999ခုနှစ်မှာဦးမြစိန်ထွန်းပါဝင်၅ဦးကရေးတဲ့စာမှာဘယ်လိုရေးထားလဲဆိုတော့
ကျွန်တော်တို့ဒီလေးလာတိချလွန်ခဲ့တော့20ဒါ1999ရဲ့20 25နှစ်ဆိုတော့1990ပတ်ဝန်းကျင်ပေါ့နော်လွန်ခဲ့တဲ့20 25နှစ်မှစပြီးဘင်္ဂါလီများခိုးဝင်ခြင်းမရှိပဲခိုးထွက်ပြေးသူများသာရှိလေဤတဲ့လွန်ခဲ့တဲ့20 25နှစ်အတွင်းဝင်လာသူမှာရခိုင်များသာဖြစ်လေသည်တဲ့တဖက်ဒေသမှာရခိုင်5သိန်းဝင်လာပြီးပြည်နယ်အနှံ့နေထိုင်လျက်ရှိသည်ကျချိုရခိုင်ပညာတတ်များမှာတစ်ဖက်မှာတက်မြောက်လာသောပညာဖြင့်အစိုးရအဖွဲ့အစည်းများနဲ့အမှုထမ်းကြဆဲရှိပါသည်တဲ့နော်ကဲ့ချီ2009မှာသမိုင်းပညာရှင်ဒေါက်တာယူရဗြိတိရှားမှတ်တောင်းကိုတွားပြီးတော့ကြက်သိမ်းထသွားတယ်လန့်ဖြတ်သွားတယ်ဥစ္စာသူတဲ့ဆယ်နှစ်နဲ့ဆိုပြီးတော့တာမန်လေသမားရမီရဖရခိုင်တည်းအသိပြီးသားဗျနော်ခင်ဗျာ1990ရွေးကောက်ပွဲကျွန်တော်တို့မှညာမတူကြပါနဲ့1990မှာရွေးကောက်ပွဲမှာရခိုင်ပြည်နယ်ဥက္ကဋ္ဌဗိုလ်မှူးကျော်မောင်ကအမအဖြစ်ရွေးခံတယ်အရွေးခံတော့သူ့ကိုနိုင်ငံသားဆစ်လိုက်တဲ့ခါကျတော့ဘင်္ဂလားဒေ့ရှ်နိုင်ငံသားဘင်္ဂလားဒေ့ရှ်ကခိုးဝင်လာတဲ့လူဆိုသူ့ကိုပယ်ပလိုက်တယ်သူရေးတက်မှာဗိုလ်မှူးဖြစ်နေတယ်လူနော်ခင်ဗျားတို့လွန်လေနေပါမ DNA တွေပါဒီဘင်္ဂါလီ DNA တွေပါဆက်ဆံမလို့ဘူးခဲဘဲဘဲလက်မောင်မှကြည်လိုက်အသက်60ကျော်တဲ့ကောင်တွေအကုန်လုံးဒေါက်တာအေးမောင်တို့ပါတို့ဦးလှစောတို့ခဲရှေ့ထွက်နော်ဘဲဘဲလက်မောင်ထိုးကြည်လိုက်ဘဲဘဲလက်မောင်မှကြောက်ထိုးရရှိရင်ဒါဗမာနိုင်ငံသားညာဘဲလက်မောင်မှကြောက်ထိုးရရှိရင်ဒါဘင်္ဂါလီနိုင်ငံသားလွယ်လွယ်လေးပါမမခဲဘူးဘာလို့ဆိုအင်္ဂလိပ်ကသိစနေကြနော်ဒီနိုင်ငံမှာလူပနေအောင်ထိုးရဲဟိုဘက်နိုင်ငံသားကိုလူပနေအောင်ထိုးသတိရပြောင်းနေဆက်ဖြစ်တဲ့တို့ကြောင့်ဒီမမနိုင်ငံသားတွေကိုဘယ်ဘက်မှာထိုးရမလဲဘင်္ဂလားဒေ့ရှ်နိုင်ငံသားတွေညာဘက်မှာဘင်္ဂါလီနဲ့မြန်မာရှိတဲ့လူအိန္ဒိယပိုင်နဲ့မှာနေတဲ့လူညာဘက်မှာထိုးရမလဲစနစ်ကြလုပ်ပြီးသားခင်ဗျားတို့တကယ်ပဲဘင်္ဂါလီနိုင်ငံသားတွေခွဲထုတ်ခြင်းခဲရခိုင်မျိုးကတဝက်ကုန်သွားမယ်ဒီစစ်တွင်မျိုးကတဝက်ကုန်သွားမယ်ထုကရတဲ့60ကျော်တွေအကုန်လုံးညာလက်မောင်းပြခံတာဘယ်ဘက်ကညာဘက်ကညာဘက်ကလူတွေအကုန်လုံးခိုးဝင်ပြီပဲဗျခဲတော့အဖြေရှာကြတာမဟုတ်ဘူးရှုပ်အောင်လုပ်ရှင်တာအမှန်တရားကိုလိုချင်တာမဟုတ်ဘူးလူလည်းကြားကြတာဆိုတော့ပြဿနာကိုမုံအောင်ခဲတော့လုပ်အခုတော့မှကျွန်တော်တွေ့တယ်နော်ဒီကလားကြီးကတော့ဘာကြီးကတော့ခင်ဗျားလိန်နေတော့ဒီလိုပဲဘယ်တော့ပဲမှန်တာမှန်တာပြောသူတို့နားတော့မဝင်ဘူးသူတို့နားတော့ဝင်တာမုံတာအစိတ်ခတ်တာမိုက်ရိုင်းတာစော်ကားတာသူနာတော့ရှော့ရှူဝင်သွားတယ်လူတချို့ပေါ့လူတိုင်းမဟုတ်ပေါ့အင်တာဝန်နေကြကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့မျှော်လင့်ချက်မကုန်ပါဘူးကျွန်တော်တို့ဒီမှာကျွန်တော်တို့ we have only one country one people one country one nation ကျွန်တော်တို့စင်ကာပူနိုင်ငံထိုင်းနိုင်ငံပမာနိုင်ငံပြည်သူတပြည်သူတစ်ခုပဲရှိတယ်ဒီနိုင်ငံတစ်နိုင်ငံပဲရှိတယ်ဒီနိုင်ငံထဲမှာလူသားသားတစ်ခုကဖိနှိပ်နေမယ်လူသားသားတစ်ခုကဖိနှိပ်ခံတယ်ဒါပြည်နိုင်ငံဘယ်တော့မတိုးတက်ဘူးအားလုံးတန်းတူညီမျှသာသာရဖြစ်မယ်ချစ်ကြည်ရမယ်တရားဥပဒေရဲ့စိုးမိုးမှုရှိရမယ်ဒီဟာဖြစ်အောင်ကျွန်တော်တို့လုပ်ရမယ်ဆိုအစိုးရတဲ့လူတွေလည်းစိုးမိအောင်ကျွန်တော်တို့လုပ်အောင်ဆိုတော့ဒီလူတွေကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့တူညီရမှာဖြစ်တယ်ဒါဒီတာဝန်ကိုလူတိုင်းထမ်းဆောင်အောင်မယ်တချို့တွေကတာဝန်မဲ့ပညာတတ်တယ်အသိရှိတယ်အမုန်းစိတ်တွေကုထီတွေမွေးနေတော့20ရာစုမှာအမုန်းစိတ်တွေမွေးဖို့နော်လူမျိုးရေးဘာသာရေးအစွန်းရောက်ဖို့နေရာမရှိပါဘူးနော်ဒါလေးကိုတစ်ချက်သတိထားပါဆိုတော့နောက်တစ်ခုကျွန်တော်သွားမယ်ဆိုတော့ဒါကနောက်တစ်ခုကဥအောင်ကျော်စင်မယ်နိုင်ငံတကာမှာရိုဟင်ဂျာအမြင်နဲ့မှတ်ပုံတင်တာ10သန်းရှိတယ်သူတို့တိုင်းရင်းသားအဖြစ်လက်ခံရင်အားလုံးကိုပြန်ခေါ်ရမယ်6လိုက်ပြန်ရိုဟင်ဂျာ10သန်းရှိတယ်ကျွန်တော်လည်းပဲနေရာမကြဘူးကျွန်တော်သိသလောက်မြတ်မြတ်တတဆိုရင်လွန်ရောကျွန်တော်သုံးသန်းဒါမဲ့3000ဆိုတော့ခင်ဗျားတို့ဗမာခင်ဗျားတို့ဗမာပြည်မှာဒီမိုကရေစီရအခုစစ်အာဏာရပြုတ်သွားသွားပြီအင်္ဂလန်ရောက်နေတဲ့အနောက်နိုင်ငံတွေရောက်နေတဲ့ဗမာဘယ်နှယောက်ပြန်မလဲရခိုင်ဘယ်နှယောက်ပြန်မလဲရှင်းဘယ်နှယောက်ပြန်မလဲရူညာလည်းဒီတိုင်းပေါ့ဗျာခင်ဗျားတို့မှာသာသမိတွေပညာတတ်လူခွင့်ရေးလည်းရှိအနောက်နိုင်ငံဒီမှာကြီးပွားချမ်းသာနေတဲ့လူတွေကဗမာပြည်ဘာလို့ပြန်မလဲဟုတ်ဟိုမှာသွားပြီးတော့ခင်ဗျားအခက်မသိရင်ပြန်ပြီးတော့သူတမီးသူမယားမရင်းချင်းခံအောင်မယ်နော်ဆိုတော့ဒါကိုလူဆိုတာလူလိုလေးစဉ်းစားလိုက်ပေါ့နော်ဆိုတော့ तू ကပြောတာဖြဲချောက်လိုက်တာနော်ဗမာတွေကိုချောက်လိုက်တာရခိုင်တွေကိုချောက်လိုက်တာဟာ
သူတို့တိုင်းသားဖြစ်ရင်အားလုံးပြန်ခေါ်ရမယ်။1980ဥပဒေမှာအခြားနိုင်ငံတနေငံမှာပင်ရင်းဖြစ်နေတဲ့လူတွေကဘယ်လိုမှပြည်မနိုင်ငံသားဖြစ်လို့မရဘူး။ပြန်ခေါ်ရလားမလို့တိုင်းသားလည်းဖြစ်ရမလို့။ဟမ်မတူပြည်မှာဝါရီရှိတယ်ဗမာပြည်လည်းဝင်လို့မရဘူး။နော်။ဒီကရင်တွေကိုရခိုင်မှာထိုင်းမှာကလီယန်လို့ခေါ်တယ်။ထိုင်းကရင်ဗမာပြည်လည်းသူတို့လာလို့မရဘူး။သူတို့လည်းမလာပါဘူး။ဒါမှလာလို့လည်းမရဘူး။မောင်နေရှိတယ်လာလို့မရဘူးသူတို့လည်းမလာဘူးနော်ခင်ဗျားကတော့နသီးစားပြီးတော့အမျက်ထုတ်ပြီးတော့ဒီဝင်းရှင်လိုဝင်ထွက်ရှင်လိုဝဲချဲလဲရှင်လိုချဲလဲနေတာဗမာပြည်မှာလူမျိုးတွေပဲရှိတယ်အဲလူတစုပဲရှိတယ်ဒါရခိုင်တွေကတချို့အစွန်းရောက်တယ်ရခိုင်လူမျိုးတွေမဟုတ်ဘူးရခိုင်လူမျိုးတွေကတချို့အစွန်းရောက်တယ်ဒီလူပဲရှိတယ်ကြံဒီအုပ်စုပဲရှိတယ်ဘယ်ကိထိုင်းကရင်ဘယ်ထိုင်းမောင်အမဗမာပြည်တက်လာမယ်ဆိုမငုံနေဘူးဘင်္ဂလားဒေ့ရှ်မှာအမတ်တွေဗိုလ်ချုပ်တွေအုပ်ချုပ်ရေးမှူးတွေခရိုင်ရဲဝင်တွေရခိုင်တွေအများကြီးပဲယင်းဘင်္ဂလားဒေ့ရှ်ကရခိုင်တွေကိုအင်မတန်ဂရုစိုက်တာတိုင်းရင်းသားဆိုပြီးတော့အဲ့ဒီပညာဓာတ်တွေရခိုင်အမိရခိုင်နိုင်ငံတို့ဖွားနိုင်ငံရခိုင်နိုင်ငံတို့ကြီးထူထောင်မယ်ဆိုတော့ဘယ်နှစ်ယောက်ဝင်လာဘူးလဲတစ်ယောက်ဝင်ဘူးလားခင်ဗျအနည်း50 40အတွင်းမှာရခိုင်တစ်ယောက်ဘင်္ဂလားဒေ့ရှ်ကပညာဓာတ်ရခိုင်တစ်ယောက်ရခိုင်ပြည်ကောင်းကျိုးအတွက်ဝင်လာဘူးလားခင်ဗျဟိုမှာအလုံးအကင်အစင်မပြေဘူးခင်ဗျတွေ့တာပဲဗျာဒီမှာရိုဟင်ဂျာတွေကိုရိုက်ပုတ်ပြီးတော့သူတို့ရှာလေကိုယူလိုက်တယ်သူတို့ရှာနွားကိုသိမ်းလိုက်တယ်သူတို့ပေါ်တာဆွဲပြီးတော့ဒီရခိုင်ပြည်ကဝင်လာတဲ့လူတွေကိုအိမ်ဆောက်ခိုင်းတယ်ပြီးတော့ဒီလူတွေကနေပြီးတော့ဒီနွားတွေလေတွေပြန်ရောင်းပြီးတော့ရိုဟင်ဂျာတွေပြန်ရောင်းပြီးပြန်ပြီးတော့ဟိုဘက်ပြန်ပြေးလိုက်တယ်စားလို့ကုန်သွားရင်ပြန်လာတယ်ဟမ်ဒါကဒါကတိုင်းပြည်ချက်တာလားနော်ဆိုတော့ထားလိုက်အောင်ဒီကိစ္စဆိုတော့ကကြတော့ဒီဆယ်သားဒါသူရှင်းနေကြီးတရားထုတ်တော့ရှင်းနေခက်ဘယ်ရရလဲဒီဆယ်သားအိမ်မက်ထဲရရလားပြန်လीဘယ်မှာရလဲ तू ကလူတွေကိုအမုန်းစိတ်ခါရရင်ပြီးရောဒီလိုတောင်းအောင်မဖြစ်နေတာနော်နော်နောက်က तू ထပ်ပြောလိုက်သေးတယ်လူခွေတောင်းကချူတောင်းကကြည့်ရင်ねမြန်မာနိုင်ငံတမိုင်းပြောက်သွားမယ်လူခွေရှူတောင်းကကြည့်ရင်မြန်မာနိုင်ငံတမိုင်းပြောက်သွားမယ်ဆိုလိုချင်တာရခိုင်တမိုင်းလည်းပြောက်မှာပေါ့ဗျာဆိုတော့ရခိုင်တမိုင်းမပြောက်အောင်မြန်မာနိုင်ငံတမိုင်းမပြောက်လူခွေရှူတောင်းကမကြည့်နဲ့ဂျင်းလုံးဆိုင်လှုပ်ဖို့လို့ရင်လှုပ်ကြတပ်ဖို့လို့ရင်တိုက်ချငါတို့ကဖိနေမယ်ငါတို့ကဘဝနေမယ်မင်းတို့အောက်ကနေငါတို့ဖိနေတာမင်းတို့ကအရုပ်ဖိနေတာမကန်လို့မင်းတို့အောင်ကြွားရင်မင်းတို့တတ်မယ်။ဟာကြောက်စရာကြီးပါလား။ဘယ်လိုအမြင်အမြင်နဲ့ဘယ်လိုလူတရားဥပဒေလွတ်တော်ရှင်းနေဖြစ်နေလဲ။ကျွန်တော်စဉ်းစားလို့မရအောင်နော်။နောက်တစ်ခါပြောလိုက်သေးတယ်။ NUG ရတဲ့ရိုဟင်ဂျာဆယ်သန်းကိုတဲ့နိုင်ငံသားပေးပြီးရခိုင်ပြည်ထဲမှာပိတ်လောင်ထားမယ်တဲ့။ရခိုင်လူမျိုးပျောက်သွားမယ်။ဒီလိုမရမလားပြောနေတာเนาะဒါကိုတိန်းထွန်းဆောင်ကဒါမီဒီယာသမားဒီစကားတွေကမဟုတ်ဘူးဆိုတာ तू သိတာပဲ तू မင်းကိုထောက်ရမယ်ထောက်ရမယ်အမောင်းစိတ်ခောက်ခွန်ပေးတယ်ကောင်းငိတ်နေတယ်သဘောတူနေတယ်เนาะဆိုတော့ကက် NUG ကမနစ်တနေ့ကတကြံပြီးမှပေါ်လာတဲ့ NUG เนาะတလားနှစ်လားပဲရှိသေးတယ်ဒီ NUG ကရိုဟင်ဂျာတွေကိုနိုင်ငံသားပေးပြီးတော့ရခိုင်လူပဲမှာပိတ်လောင်ထားမယ်ဘယ်တော့မှဘယ်သူကပြောလဲဘယ် statement မှာတွေ့လဲဘယ်ဝင်ကြီးကပြောလဲဘာမှမရှိဘာမှမဟုတ်လုံးဝမမှန်နဲ့အစိတ်တသက်ကိုတစ်ခွက်ပြီးတစ်ခွက်ခတ်နေတာမလုတ်တဲ့မလုတ်ထိုက်တာဗျာတော်တော်အံ့ဩစရာကောင်းပါလေနော်ဥခိုင်အောင်ကြောင့်ရှင်းသွားမယ်နော်ဥခိုင်အောင်ကြောင့်သူကစဖွင့်မငင်းသူကဗမာလူမျိုးယူဝါတော့တိုက်ဟာတိုက်ဝမ်းတာတယ်ဗမာလူမျိုးယူဝါတာမကောင်းဘူးလူမျိုးယူဝါတာဆိုဗမာယူလူမျိုးယူဝါတာပြင်ကလားလူမျိုးယူဝါတာပြင်ဘာမှမကောင်းဘူးဒါမဲ့သူကရခိုင်လူမျိုးယူဝါတာတော့ကြိုက်နေတဲ့ပုံရှိတယ်ထားလိုက်တော့တယ်ဆိုတော့သူကတဲ့နိုင်ငံရေးသမားတဲ့သူကသမိုင်းကိုအခြေခံနေတယ်သူတွေသမားတဲ့လူတို့တွေကလှုပ်ထားတဲ့စာအုပ်စာရမ်းတွေရှိတယ်ဟုတ်ပြီဒါဆိုတော့ကြိုက်တယ်ပေါ့ဆိုတော့ तू ကတမိုင်းကိုအခြေခံတဲ့နိုင်ငံရေးသမားသူတေသနာသမားဆိုတော့ तू တမိုင်းကိုဘယ်လောက်သိလဲသူတေသနာဘယ်လောက်လောက်ထားလဲကျွန်တော်ကြည့်အောင် तू ကဆောက်ဆရင်စောင့်နေထွင်းပါပြောလဲဆိုတော့
ရိုဟင်ဂျာအတန်ကိုတဲ့နိုင်ငံသားအစီအစဉ်နဲ့အင်္ဂလိပ်ဘာသာဟိန္ဒူဘာသာနဲ့အတူအတန်လွှင့်ခဲ့တယ်နိုင်ငံသားအစီအစဉ်အောက်မှာရိုဟင်ဂျာအတန်ကိုအင်္ဂလိပ်ဘာသာဟိန္ဒူဘာသာနဲ့အတူအတန်လွှင့်ခဲ့တယ်သူတေသနာသမားကြီးဟာသူတေသနာသမားကြီးဟာတကယ်တော်တဲ့သူတေသနာသမားပဲနော်ဆိုတော့သူတို့ဘာလို့သူတေသနာလုပ်တာလဲကြည့်ရတာသူတို့သူတေသနာလုပ်တာကအထောက်သားတွေကခုနရိုဟင်ဂျာတွေရှိတယ်ဆိုတော့အထောက်သားတွေမှန်သမျှကိုဖျက်ဆီးမယ်နော်တို့ရခိုင်တွေနဲ့ပတ်သက်တဲ့အထောက်သားမှန်သမျှကိုမရှိရင်လည်းအရှိဖန်တီးမယ်နောက်ပြီးမဟာလူမျိုးရေးဝါဒတည်ထောင်မယ်ဒါလားဟိုတဲ့ဟစ်တလာခေတ်ကကိုဂိုးဘဲလ်ပေါ့ဒေါက်တာဂိုးဘဲလ်ပေါ့နော်ရာဇီနာဇီဝင်ကြီးပေါ့နော်သူကလူသတ်ဖို့အတွက်ကသူကအိုင်ဒီယိုလော်ဂျီတက်ဆင်ပြရတာလေသူကဒေါက်တာပဲနော်ပညာရှင်ပဲနော်ဆိုတော့ကကြတော့ဒီတကူလဲသူဒေသနာသူကဒေါက်တာဂိုးဘဲလ်လို့ရိုဟင်ဂျာဂျူနိုဆိုက်လို့ဖို့မဝသေးလို့သူဒါလက်နဲ့တွေတန့်စင်နော်ဆိုတော့ကြည့်အောင်နော်ဆိုတော့အင်္ဂလိပ်ဘာသာနဲ့ဟိန္ဒူဘာသာနဲ့အတူရိုဟင်ဂျာဘာသာကိုတန်လွှင့်ခဲ့တယ်ကြည့်လိုက်အောင်နော်ဒီမှာပအိုဘာသာအဲနော်မွန်ဘာသာပအိုဘာသာရိုဟင်ဂျာဘာသာနဲ့လာဟုဘာသာကို1962ခုမေလ15ရက်နေ့မှာဒီဘာသာ5ခုကိုတပြိုင်တည်းလွှင့်ခဲ့တယ်နော်ကယားဘာသာနဲ့ဥစ္စာကို1962ခုနိုဝင်ဘာလ10ရက်နေ့မှာမြန်မာသားလွှင့်နော်အဲ့ဒီတဲ့6လဆော်ပြီးတော့ရိုဟင်ဂျာကိုအတန်လွှင့်တယ်။အဲ့ဒီမတိုင်ခင်ကအတန်လွှင့်ထားတာကရှမ်းဘာသာက1948ဂျွန်လ19ကချင်ဘာသာ1949ဩဂတ်15စကောကရင်ဘာသာက1948ဇန်နဝါရီလ1ရက်ပိုးကရင်ဘာသာက1948မေလ1ရက်ချင်းဘာသာက1959အော်တိုဘာလာဆန်ကလေးကဲကြည့်သူပြောတာကအဲ့ဒီတော့ကတိုင်းရင်းသားဘာသာဆိုလို့ကရင်နဲ့အဲ့ဒီတော့ကတိုင်းရင်းသားဘာသာဆိုလို့မြန်မာနဲ့ကရင်ပဲရှိတယ်တတုရေသနာသမားလားနော်သူပြောတာအင်္ဂလိပ်ဘာသာဟိန္ဒူဘာသာနဲ့တူနိုင်ငံခြားသားဘာသာအစီအစဉ်မှာထွက်ခဲ့တွန့်ခဲ့တယ်ခုနကြည့်မြင်တဲ့အတိုင်းသူတေသနာသမားတမိုင်းကိုအခြေခံတာလူလိမ့်လားဟမ်အဲ့ဒီရိုဟင်ဂျာအစီအစဉ်မှာအတန်လွှင့်တဲ့လူကဥပထွန် BABL BA ဆိုတာ Bachelor of Law ဝိဇ္ဇာဘွဲ့ရ BL ဆိုတာက Bachelor BA ဆိုတာ Bachelor of Arts ဝိဇ္ဇာဘွဲ့ရ BL ဆိုတာ Bachelor of Law ဥပဒေဘွဲ့ရဘွဲ့နှစ်ခုရတယ်ဥပထွန်ရိုဟင်ဂျာလူမျိုးသူကလွှင့်ရတာနော်တိုင်းသားအစီအစဉ်မှာလွှင့်ရတာအင်္ဂလိပ်ဘာသာအူရူဇူဘာသာအစီအစဉ်မှာလွှင့်တာမဟုတ်ဘူးဟိန္ဒူဘာသာအစီအစဉ်မှာလွှင့်တာမဟုတ်ဘူးနောက်ပြီးတော့နိုင်ငံရေးပါတီတွေနဲ့အခြေတင်ဖြစ်ပြီးကန့်ကွက်လို့ဦးနှုတ်ကအတန်လွှင့်အစီအစဉ်ကိုပြန်ဖြုတ်လိုက်တယ်တဲ့လှုပ်ပြန်ပြီလှုပ်ပြန်ပြီသူကတုဒေသနာသမားတယ်သူတင်တာပြူတော့မှာသူတုဒေသနာသမားပါအချက်လက်သမားပါဆိုအနည်းဆုံး၅ကလာသူပြောနေနော်ဒီအတန်လွှင့်အစီအစဉ်ကိုဖြုတ်တာဘယ်တော့မှဖြုတ်လဲကျွန်တော်ပြဒီအတန်လွှင့်အစီအစဉ်အားလုံးကိုခုနပေါ့နော်ဒီရှားနုကချင်တို့က1948မှာစတယ်ကရင်က1948မှာစတယ်ချင်းက1959မှာစတယ်မွန်နဲ့ပအိုးနဲ့ရိုဟင်ဂျာနဲ့လာဝက67မှာစတယ်နော်67နှစ်ခုနီးမှာကရဘာသာစတယ်ဒီဘာသာစကားတွေတိုင်းသားဘာသာစကားအစီအစဉ်တွေကို1962ခုအော်တိုဘာလ10ရက်နေ့မှာဘိုးချုပ်နေဝင်ကတော်လိုင်းရေးကောင်စီကရက်ဆိုင်တာဦးနှုတ်ကရိုက်ဆိုင်တာမဟုတ်နိုင်ငံရေးပါတီတွေလည်းမရှိတော့နိုင်ငံရေးပါတီတွေကကန့်ကွက်တာလည်းမဟုတ်ဆိုတော့သူတို့အဂျင်ဒါရိုဟင်ဂျာတွေကိုဒီတိုင်းပြည်လူတွေမဟုတ်ဘူး
ဒီနိုင်ငံသားတွေမဟုတ်ဘူးနိုင်ငံသားတွေဖြစ်တယ်ဆိုတာပုံဖော်ခြင်းနဲ့ဆိုရင်လည်းပဲရိုးသားသားဖော်ပါလားเนาะဘာဖြစ်လို့ကြဘိုးလိတ်လုတ်ပြီးတော့เนาะမဆက်မကြောက်เนาะတိတ်ခါမဲ့ဆိုတာเนาะเนาะခင်ဗျားတို့အခု27ရာစုလိန်လို့မရတော့ဘူးအခုခင်ဗျားတို့လိန်နေ10နှစ်ရလိန်နေအခု73နှစ်ကျွန်တော်ပြောပြီလိန်လို့မရတော့ဘူးเนาะဆိုတော့ဆက်တင်ပြီเนาะစင်ញင်တင်ပြီလို့ကျွန်တော်ပြောခြင်းတယ်နောက် तू ကလှုပ်လိုက်သေးတယ် तू ကသူတွေသမားသနာသူတွေသနာသမားလှုပ်လိုက်သေးတယ်ကျွန်တော်ကလည်းစစ်တွေမှာနေတာတဲ့ဒီလိုညာနာမယ်တခါမကြဘူးတဲ့ကိုထွန်းသိုင်းစာနဲ့ခင်ဗျားလဲစစ်တွေမှာနေနေတာခင်ဗျားလဲမကြဘူးမော်လားသူတေသနာသမားကရိုင်ဂျာနာမယ်မကြဘူးရိုင်ဂျာကျွန်တော်လက်မခံဘူးဒါကျွန်တော်လက်ကျွန်တော်ဘလို့ခင်ဗျားကိုအမြင်မတူတော့လဲအခင်ဗျားယူဆကျွန်တော်လက်ခံရိုင်ဂျာမကြဘူးဆိုရင်ရိုင်ဂျာမကြဘူးငါနိုင်ငံရေးမလုပ်နဲ့ဒါလိမ့်နာစစ်တွေဘယ်လိုတည်တောင်းလဲသိလားစစ်တွေကိုပထမတော့စစ်တွေကတငါရွာလေးရိုဟင်ဂျာပရာဆိုတဲ့နိုင်ငံရွာလေးအခုတိတိရိုဟင်ဂျာပရာဆိုတဲ့နာမည်နဲ့ရှိနေဒါအစိုးရတော့နာမည်ပြောင်းတော့ဗျာဟုတ်မလားဆိုတော့ဒီရိုဟင်ဂျာပရာဆိုတော့လူတိုင်းသိတယ်နော်မြန်မာသားမရိုဟင်ဂျာလွှင့်နေဆွေဆုံချမ်းမှာပါတယ်နော်ဥနုရိုဟင်ဂျာကိုတိုင်းရင်းသားအဖြစ်သတ်မှတ်တာဥနုကသဘောတူညီမှုပိုင်ပါမယ်တိုင်းရင်းသားအဖြစ်သတ်မှတ်တာဗိုလ်ချုပ်နေဝင်သတ်မှတ်တာဗိုလ်ချုပ်နေဝင်ရဲ့ခွင့်ပြုချက်နဲ့ဘိုးချုပ်အောင်ကြီးကဥဆောင်ပြီးစီစဉ်လာ။ဘယ်နိုင်ငံရေးသမားမှစီစဉ်လာမို့။နော်။တိုင်းပြည်ငြိမ်းချမ်းရေးအတွက်လုပ်တာ။ထားလိုက်လို့ဒီကိစ္စဆက်မသွား။ဆိုတော့ခင်ဗျားတို့ရိုဟင်ဂျာနာမည်မကြားဘူးပေါ့ဆိုတော့ဒီလိုပါဇက်ကထွက်တာရိုဟင်ဂျာကိုကျွန်တော်လက်မခံဘူး။ဒါကကျွန်တော်ဘယ်လိုပဲဖြစ်ဖြစ်နားလည်လို့ရတယ်။ရိုဟင်ဂျာနာမည်မကြားဘူးဆိုရင်ဒါခင်ဗျားကငယ်ရွယ်တဲ့ရခိုင်တွေကိုခင်ဗျားရခိုင်လူငယ်တွေကိုမြန်မာလူငယ်တွေကိုငါအစိတ်ခံနေတာပဲနော်လုံးလိုက်သေးတယ်ခုနဒီနေ့အချိန်ကြီးနေနေစဉ်နေဒီဘင်္ဂါလီတွေခိုးဝင်နေခုနကျွန်တော်ပြောထားမှပါပြီနော်ခုနဦးမြစိန်တုံးတို့ပြောထားမှလည်းပါပြီဦးသိန်းစိန်နဲ့ဦးခင်ကြီးပြောထားမှလည်းပါပြီခိုးဝင်ဘယ်လိုလို့ तू တမီး तू မရမရင်းကျင်ပြီး तू ရင်လင်ကို तू ဖေကိုရင်ဝလှန်နဲ့ထိုးပြီးပေါ်တာဆွဲပြီးတော့ဒုက္ခပေးနေတဲ့တိုင်းပြူပဲဟိုမှာဗမာပြည်နဲ့6ဆလောက်ဝင်ငွေကောင်းတယ်လက်စက်အများတန်းရတယ်တရားဥပဒေစိုးမိုးတယ်အေးအေးငြင်းနေလို့ရတယ်လူနေမှုစင်တာမြင့်တယ်အဲ့ဒီကရိုဟင်ဂျာတွေကဒီနိုင်ငံကိုခိုးဝင်လာပြီးတော့အာကျွန်တော်တို့မရင်းကျွန်တော်မိမတွေကိုမရင်းချင်ပါဗျာကျွန်တော်ကိုလည်းခင်ဗျာတတ်ပါဗျာဆိုပြီးတော့ခိုးဝင်မလားတော်တော်ကိုယူတဲ့စကားတွေနော်ဆိုတော့ခင်ဗျာဒီရခိုင်နေရခုနလိုပဲသူတို့အယူဆကငါတို့ကရခိုင်ဖြစ်တယ်ငါတို့သွားခြင်းလို့သွားလာခြင်းလို့လေဒါကဒကနာထားပါခင်ဗျားတို့သွားခြင်းလို့သွားလာခြင်းလို့လာလို့ဥပဒေရမရဘူးဆိုတာကျွန်တော်သိပေမယ့်ဒါထားလိုက်အောင်နော်ကိုယ့်အောင်ကိုသွားခြင်းလို့သွားလာခြင်းလို့နာပေါ့ခင်ဗျားမသွားမလာတဲ့လူတွေခုနတယောက်တလေဟိုရိုယာကမ်ကဗင်္ဂလားဒေ့ရှ်ကအကြောင်းအကြောင်းကြောင့်ပေါ့ဗျာသူစီးပွားရေးကြောင့်ပဲဖြစ်မိသားစုရဲ့ဘာတစ်ခုကြောင့်မိသားစုတွေတစ်စုံတစ်စုပြန်ပြေးလာတော့လက်ညှိုးထိုးပြီးတော့ရိုဟင်ဂျာတွေခိုးဝင်တယ်ခင်ဗျားပြောလို့ဟိုမှာခုနှစ်သိန်းကျော်တန်းကျော်ဆွေရန်နဲ့ပေါင်းလိုက်ဘူးမှမလာနိုင်ဘူးလေဗျာဟိုဘာစံကြာကျွန်းမုံတမ်းမိမဲ့ကျွန်းတော့အသေးခံပြီးပြောင်းသွားတယ်ဒီလိုမလာဘူးလေဗျာနော်ဘယ်လိုလို့လာမလဲနော်ရခိုင်ကဒီလိုလာရင်အစိုးရအကျိုးဆိုတယ်နော်ထောက်ပံ့ကြီးပေးတယ်မှတ်ပုံတင်ထုတ်ပေးတယ်နော်စားကြလည်းပေးထားတယ်ရခိုင်လာမှာပေါ့ရိညာပြန်လာရင်သူခိုးဝင်ဖြစ်အောင်မယ်ကဲမနှမနေအောင်မယ်ရိုက်နဲ့ထူထောင်းခံအောင်ဘလူကလာမလဲလူပဲဗျလူလူစဉ်းစားပါခဲတော့ဘာဖြစ်လို့ထိုင်းကိုထွက်ပြေးလဲမလေးရှားကိုထွက်ပြေးလဲတာလို့ထွက်ပြေးတာဟုတ်လားရိုဟင်ဂျာတွေကထွက်ပြေးတာပဲရှိတယ်ထိုင်းကိုထွက်ပြေးမလေးရှားကိုထွက်ပြေးပင်လယ်ထဲမှာတိတ်တာပဲရှိတယ်ရခိုင်တွေဝင်လာတာလုံခဲ့တဲ့ဒီလုံခဲ့တဲ့အနှစ်30-40အတွင်းမှာလုံးဝမရှိဘူးအဲ့တော့ရိုဟင်ဂျာတွေခိုးဝင်နေတော့မယ်ဘင်္ဂါလီတွေခိုးဝင်နေပွဲလို့ပြောတဲ့လူတွေဟာအင်မတန်အင်မတန်အဆက်သိခါကင်းမဲ့တဲ့လူတွေဖြစ်တယ်ဒီလိုပါဇက်ကထွက်တဲ့လူတွေဟာတော်တော်ဆိုးတယ်ဗျာတော်တော်ဆိုးတယ်ခင်ဗျားတို့ပါဇက်တွေခင်ဗျားရေဆေးဖို့တော့ကောင်းတယ်ခင်ဗျားရေဆေးလည်းပြောင်းအောင်မဟုတ်ပါဘူးခင်ဗျားတို့တော့တော့ကိုကျင့်စာရိတ်တာအဖြစ်ရုပ်မှရိုင်းဆိုင်တဲ့လူတွေဗျာနော်ဒီလိုကြီးတော့ခင်ဗျားလူတယောက်မုံတော့ကျွန်တော်တို့ပြင်ပါခင်ဗျားချစ်ပါလို့ပြောလို့မရ
ဒီဝလုံးကိုဝချမ်းလို့ဝချောင်းကိုဝလုံးလို့ကြဘိုးကိုလိတ်လို့လိတ်ကိုကြဘိုးလို့နော်အတက်ခံကတော့1940နှစ်အတက်ခံကတော့ရိုဟင်ဂျာ9000ရခိုင်က4000ခဲရောပြောတော့ရိုဟင်ဂျာရခိုင်က5000လောက်တည်ရိုဟင်ဂျာတွေတတ်လိတ်ဓာတ်တွေများပြီလေဗျာတော့လူတွေကိုကိုတိုင်းသူပြည်သားတွေကိုအမုန်းစိတ်ခတ်တာတွေရက်တင်ပါပြီနော်တိတ်အစိုးဆုံးဒီမြန်မာတိုင်းပြည်မှာလူတိုင်းသား135 144ထဲမှာလူမျိုးရဲ့အစွန်ရောက်အစိတ်ထအပြည့်အခတ်ဆုံးဟာခဲရုလူတစုပဲရခိုင်ပြည်သူတွေမဟုတ်ဘူးခဲရုတစုပဲနော်နောက်တစ်ခါလောက်လိုက်သူ့သေတနာဆရာကြီးကလည်းပြောလိုက်သေးတယ် NUG ကိုလက်မခံဘူးလို့ရခိုင်အားလုံးကကြေညာလိုက်ပြီဟာဘယ်လိုသူ့သေတနာဆရာကြီးလဲနော်ခဲပါတီအဖွဲ့အစည်းတစ်ခုဟာလူအဖွဲ့အစည်းတစ်ခုလုံးကိုစားပြီးကို調査တော့ကျွန်တော်လက်ခံတယ်။ဒါပေမဲ့ငါပြောတဲ့စကားဒီလူအဖွဲ့စည်းတစ်ခုလုံးကိုကိုစားပြီးတယ်လို့ဘယ်သူမှမပြောခံမှာမရှိဘူး။နော်။အဲ့တော့ခင်ဗျားကျွန်တော် NUG ကိုရခိုင်အားလုံးကကျင်ညာဘာမှကျင်ညာလည်းပြောကျွန်တော် AAP ကကျင်ညာတာကျွန်တော်တွေ့တယ်ဒေါ်စောခင်တင်ပြောတာတွေ့တယ်ဖုန်းစစ်တွေကဖုန်းကြီးတွေ့တယ်နောက်တခြားနေရာလည်းရှိမှာ။ရခိုင်တပြည်ပြည်နယ်တစ်ခုလုံးဘယ်လိုလုပ်ပြောလဲ။ခင်ဗျားဘာခင်ဗျားမှာဘယ်လို authority ရှိလို့လဲ။ခန္ဓာကိုစကားပြောဟုတ်မလားရခိုင်မှာတောင်ပိုင်းနဲ့မြောက်ပိုင်းအများကြီးခြားနားမှုရှိတယ်စစ်တွေမှာတော့မှဟုတ်မလားအဝါကျွန်သားနဲ့ဒီဒေသခံရခိုင်နဲ့အများကြီးခြားနားမှုရှိတယ်ခင်ဗျားတို့ပို့သိတယ်နော်ဒီနေ့ရခိုင်ဆွမ်းရောက်တည်းကဒီအချမ်းဖက်မယ်ဆိုတော့ပုံရှိနေလို့အတွက်ရခိုင် moderate ဒီနော်သားစားတာဖြစ်လို့သူတွေကအတမထွက်ပဲနေနိုင်တယ်ဆိုတော့ခင်ဗျားတို့ပို့သိတယ်ဆိုတော့ခင်ဗျားတို့ကတီးတီးကြီးနေเนาะအလိန်ပေါ်အလိန်ဆင့်ပြီးတော့ရခိုင်ပြည်သူတွေအားလုံးက NUG ကိုလက်မခံဘူးလို့ပြောပိုင်ခွင့် authority ကိုကိုခိုင်အောင်ကျော်ဘယ်သူကပေးတာလဲအေးရောက်ပေးတာလားဆိုတော့ဗျမ်းပရာတိတ်များတယ်ဗျာဒါတော့ဗျမ်းပရာများတဲ့ interview မျိုးကိုလည်းကျွန်တော်တသက်မှမကြားဘူးမမြင်ဘူးဆိုတော့တော့လုံးလိုက်သေးတယ်ဗျာဒီကိုခိုင်အောင်ကျော်ပဲချင်းကဘာတိလဲဒေါက်တာဆာဆာနော်ချင်းကဘာတိလဲသူတို့လောက်တာကိုထောက်ခံရင်ငါတို့ကတိုင်းသားတွေအားလုံးနဲ့သဘောချင်းတူညီတယ်သူတို့လောက်တာမဟုတ်လို့လက်မခံဘူးမထောက်ခံဘူးစင်မင်းကရခိုင်မဟုတ်မင်းကဘာတိလဲမင်းကဘာချင်းပဲမင်းကကရင်ပဲရန်လောက်တယ်ဒီရန်လောက်တာအောင်မြင်ခဲ့တယ်အောင်မြင်ရတော့ဒီရန်လှုပ်တော်သူတို့ဆက်လှုပ်ကြတယ်ကျွန်တော်ပြောပြမယ်1992ခုလောက်တော့ကျွန်တော်တောထဲမှာရှိနေမန္တလေးမှာကျွန်တော်ရှိနေ RS ဆိုတာရောက်လာတယ် RS ဆိုတာဟို RS ဆိုအရင်ကောင်းဆောင်နေပေါ့ဗျာအခု RS ဆိုပေါ်လာတာအင်တာဗျူးမှာတွေ့တာတော့ထားလိုက်တော့ဗီဒီယိုမှာတွေ့တာကျွန်တော်မသိဘူးအတူလားဆက်လားကျွန်တော်မသိဘူးအဲ့ဒီ RS ဆို original ရဲ့ကောင်းဆောင်နေရ1992လောက်မှာမန္တလေးရောက်လာတယ်အဲ့မှာ DAB ဆိုတာရှိတယ် Democratic Alliance of Burma ဆိုတာရှိတယ်အဲ့ဒါကကြတော့ဒီ DAB ဆိုတာကဒီကရင်တို့ဘာလို့အားလုံးဟို ABS တရားတို့ဘာလို့အားလုံးပါတယ်အဲ့တော့ DAB မှာတခြားတိုင်းသားတွေချင်းတွေကချင်းတွေရခိုင်တွေကလုံးတက်ပေါင်းစုပေါ့ဆိုတော့ DAB တွေကဝင်မှုချင်းတွေတခါတိုင်းသားတွေအားလုံးကလက်ခံတယ်ဟုတ်တယ်လေဒါဆက်အနာရှင်ကိုတိုက်မယ်ဓမ္မဟာမိတ်ပဲနော်ကိုတိုင်းသူပြည်သားတွေပဲလက်ခံဒီ RS ဆိုတာကခင်ဗျားကက ALP နဲ့မာမေးဖွဲ့ပြီးတော့ဆင်းလာခြင်းမာမေးဖက်တဲ့စာချုပ်ချုပ်ထားတဲ့အဖွဲ့เนาะအဲ့ဒီဥစ္စာကိုဒါမဲ့ဝင်ဝင်မရဘာလို့မရသေးလားကိုခိုင်စိုးတော်ကိုခိုင်စိုးနိုင်အောင်ကကန့်ကွက် ALP ရပဲသွားတယ်เนาะဆိုတော့ခင်ဗျားတို့ဒီရိုဟင်ဂျာကိုလက်ခံရင်ကျွန်တော်တို့ဖတ်မယ်သူကငါလူကျင်နာရရမရရင်ပြန်မေးဆွဲတော့ဗျာနော်မင်းဆိုတော့အားရဆိုတာရိုဟင်ဂျာလူနည်းစုလေးဗျာနော်သူတို့ကလည်းဒါဖိနိတ်ကပြည်သူတွေဗျာဖိနိတ်သူတိုက်ဖို့သူတို့လာ join တာဗောနော်ဆိုတော့ဒီမှာကရခိုင်ကအင်အားကြီးတဲ့အနေထားမှာတခြားတိုင်းသားတွေအားလုံးကလက်ခံတော့လဲရခိုင်ကလက်မခံတဲ့ခါကျတော့ဒီအားရဆိုတာဒီပြည်နဲ့ဝင်ခွင့်မရပဲပြန်သွားရတယ်သူတို့ဒီလိုအနိုင်ကျင့်ပြီးတော့သ
တို့လိုချင်တာကိုရခဲ့တယ်။တမိုင်းထောက်ထားရရှိတယ်။နောက်တော့ဟာလည်းရှိတယ်ကျွန်တော်ပြပြ။ ABSDF ကရိုဂျာရဲ့တမိုင်းကိုရိုဂျာအထောက်ထောင်းစာအုပ်ကြီးတို့ထုတ်ထားတယ်။ရှေးကြီးပဲဒီရှောက်လာဆောင်ရဲ့ဆိုင်။ကျွန်တော်ထင်တယ်စာမျက်နှာ20 30လောက်ရှိမှထင်တယ်။ကျွန်တော်မှတော့ရှိသေးတယ်ပေါ့။ဒီရိုဂျာတွေဟာဒီဘလို့ဖြစ်လာဘူးနော်။တကယ်ဒီဟိုတမိုင်းထောက်တာတွေအများကြီးပဲဗျာဒီဟိုဂျူတာမတ်တယောက်ဘယ်လိုလဲမသိဘူးထားလိုက်တော့ပဲကျွန်တော်လည်းခေါင်းမေ့သွားတယ်ဆိုတော့ဂျူတမိုင်းပညာရှင်တယောက်ကဥစ္စာတွေရောအကုန်လုံးသူရေးထားတာပေါ့နော်ဆိုတော့အခါကျတော့အထောက်ထားတွေအကုန်လုံးနဲ့ရေးပြီးတော့ရိုဂျာတမိုင်းကိုသူပြည့်စုံတာစာအုပ်ကြီးကထွက်တော့ပုံနှိပ်ပြီးပြီးထွက်ဖို့ပဲတင်ပြဖို့ပဲလိုတော့တယ်ရခိုင်ကကန့်ကွက်လို့အဲ့ဒီထုတ်ထားတဲ့စာအုပ်တွေကိုရာထောင်နဲ့ရှိတဲ့ထောင်ကနားရှိတဲ့စာအုပ်တွေကိုဟုတ်ကြောင်ထဲမှာတော့ပုံထားလိုက်ရတယ်။ဘယ်သူမှပြဖတ်လို့မရဘူး။ရိုဟင်ညာနာမည်ပါရင်ရိုဟင်ညာအသိမှမပြော။ဆိုတော့သူတို့ကလူခွင့်ရေးဆိုတာရခိုင်ခွင့်ရေးလို့သူတို့ကနားလဲတယ်။တချို့ဒီဒီလူတချို့ကပေါ့။နော်ရိုဟင်ညာကိုသူတို့လူဖြစ်မှတ်တမှာ။ဒါရင်လားမဟုတ်ဘူး။ခင်ဗျအိန္ဒိယမှာလည်းဒီတိုင်းပဲ။အိန္ဒိယမှာဒီဗမာပြည်မှာဒီစစ်တပ်ကဖိနှိပ်လို့ဒီနတ်တောင်းဆန်နေလို့ဘာလို့မှာမရင်းကျင်တာတွေဘာကြီးအများကြီးပဲဗျာဆိုတော့ WLB က Women League of Burma ပေါ့ Women အမျိုးသမီးအဖွဲ့ပေါ့နော်အမျိုးသမီးအဖွဲ့ကနေပေါ့သူတည်သနာစာသနာတောက်တယ်ရိုဟင်ညာအမျိုးသမီးတွေမရင်းကျင်ခံရတယ်ပေါ့သူအင်တာဗျူးတရားလုပ်ဆင်းနေကြလို့ဒီစာသနာထုတ်တော့မယ်ရိုဟင်ညာအမျိုးသမီးလို့မရေးပါနဲ့တော့ဘင်္ဂါလီအမျိုးသမီးလို့ရေးပါမရေးဘင်္ဂါလီအမျိုးသမီးလို့မရေးဒီစာအောင်မထုတ်ပါနဲ့တော်စောမြရာဇာလင်းကအိန္ဒိယမှာဘယ်လောက်စိတ်တက်တယ်ဘယ်လောက်စိုးသွမ်းရိုင်းဆိုင်နေကြလဲကျွန်တော်မသိဘူးလူဗျာနော်လူကသူ့နာမည်သူပေးတာပဲနော်ငါ့ဟောငါလူမျိုးကဒီနာမည်ဒီနာမည်ကိုငါမင်းလူမျိုးမင်းကြိုက်တဲ့နာမည်ပေးကိုငါခေါ်တဲ့အတိုင်းမင်းကိုခေါ်ရမယ်ခင်ဗျားတို့အတွက်20တရာစုရခိုင်ပြည်သက်မှာခဲတို့အတွက်နေရာရှိလားခင်ဗျားတို့နေရာပေးတယ်လားခဲတို့စဉ်းစားခင်ဗျားတို့ကကင်ဆာယောဂါတွေခဲတို့ပြင်မာလဲမဟုတ်ကျွန်တော်သိတယ်လားပြင်မာလဲမဟုတ်ခင်ဗျားတို့ကကိုယ်လည်းဖြစ်စီတယ်သူများကိုလည်းဖြစ်စီတယ်ခင်ဗျားတို့ကင်ဆာယောဂါတွေဒီလိုဘလက်မေးလုပ်ခဲ့တာတမိုင်းနဲ့ရှိတယ်အဲ့တော့ကျွန်တော်နှီးကုန်းမှပြောမယ်ဆိုတော့အားခမီဒီယာသူကရေးတဲ့ထဲမှာသူကဆွေးနွေးတုံးသက်သူရဲ့အာဘော်တာဖြစ်တယ်လို့သူရေးတယ်ပေါ့နော်ဆိုတော့ကျွန်တော်ကကြည့်လိုက်တယ်ကျွန်တော်သူ့အင်တာဗျူးတွေ50ခု55ခုတော့ကျွန်တော်ရှောက်ကြည့်လိုက်တဲ့အခါကျတော့သူကဘယ်နေရာမှာမှကျွန်တော်ကြည့်မိတော့50ခု55ခုမှာတော့ဘယ်နေရာမှာမှဒီအင်တာဗျူးတွေမှာဆွေးနွေးတုံးသက်သူရဲ့အာဘော်တာဖြစ်တယ်လို့သူမရေးဘူးရဆိုတော့ဘာဖြစ်လို့ဦးခိုင်အောင်ကျော်နဲ့အဲဦးအောင်ကျော်စင်အင်တာဗျူးကြတော့ဆွေးနွေးတုံးသက်သူရဲ့အာဘော်တာဖြစ်တယ်ဘာလို့ရေးလဲသူတိတယ်သူတိတယ်ဒီလူတွေကလူမျိုးရေးအစိတ်ခတ်နေတယ်မဟုတ်မှမှလိန်ညာနေတယ်ဆိုသူတိတယ်သူကစင်တင်ပေးလိုက်ပြီးတော့လက်ဆောင်ပေးလိုက်တယ်နော်ဒါကမီဒီယာကျင့်ဝတ်မဟုတ်ဘူးကွာခင်ဗျားတို့တကယ်တမ်းမီဒီယာကျင့်ဝတ်ကိုပြင်းပြင်းကျင့်သုံးကျင်နေဆိုရင်နော်ခင်ဗျားတို့ရဲ့ဒီမှာ AKK မီဒီယာရဲ့ mission statement နဲ့ဒါ2020လေးလပိုင်းမှာခင်ဗျားတို့ဒီဟာစလွတ်လွင်ရင်တင်ထားတဲ့ဥစ္စာဖြစ်မယ်နော်အာယခမီဒီယာသူအင်္ဂလိပ်လိုပဲရေးထားတယ်အာယခမီဒီယာ is an independent news organization dedicated to providing fair accurate honest responsible independent and decent ဘာမှလည်းခင်ဗျားတို့ decent ဘာမှလည်းခင်ဗျားတို့ fairness ခင်ဗျားတို့ဘာမှလည်း responsibleဘယ်မှာလဲခင်ဗျားတို့ရဲ့ honesty ဘယ်မှာလဲခင်ဗျားတို့ရဲ့ accuracy ခင်ဗျားတို့ဘာမှရှိဘူးရှိတယ်ဆိုရင်နော်ခင်ဗျားတို့ရက်မြမအနာကရခိုင်အနာကမှာရခိုင်တွေကိုခင်ဗျားတို့တကယ်တမ်းရခိုင်ပြည်သူလူတွေရဲ့အကျိုးစီးပွားကိုတကယ်ပဲအကျိုးပြုစေချင်တယ်ဆိုရင်ခင်ဗျားတို့ကျွန်တော်ကြံပေးမယ် moderate voice ဒီအစိုးရဒီကျွန်တော်အစိုးရဆိုရင် तू ကမှန်တယ်ပေါ့ဗျာထားပါမှန်တယ်ပေါ့ဆိုတော့ဒီခဏ
moderate voice ပေါ့နော်တခြားလူခွင့်ရသမားတွေတခြားယမီယဖာတွေဒီအတန်တွေကိုလည်းခင်ဗျားမျက်မြတ်တယ်ဘာလို့ခင်ဗျားတို့ရဲ့ mission statement မှာ fairness ဆိုပါတယ်အကျူရေးစီပါခင်ဗျားတို့အကျူရေးလည်းမရှိဘူးနော် fair နဲ့လည်းမရှိဘူးအဲ့တော့တင်သမ ्या အဆွမ်းအောက်တည်ပဲဖြစ်နေတယ်ဆိုတော့တရားနောက်တစ်ခါဒီ anchor လို့ခေါ်တာပေါ့ anchor ဆိုတာတရင်မှာ interview လုပ်တဲ့လူတွေဟဲ့တမလူလုံးလို့မရဘူးခင်ဗျာမေးခွန်းမေးတာလူတိုင်းမေးတတ်တယ်ဗောဗျာခင်ဗျာ6တန်းကလေးလောက်ခေါ်ပြောင်းဒီဆရာရဲ့ဒီမှာရေးလိုက်မင်းဒီလူကြီးကိုဥအောင်ကျော်ဆင်ဒီမေးခွန်းနေမေးဥခိုင်အောင်ကျော်ဒီတိုင်းမေး6တန်းចောင်းသားလေးတယောက်ဗမာစာဖတ်တဲ့မေးလို့ရပြီတဲ့ခင်ဗျာအဲ့လိုလုံနေတဲ့အင်ခါလုံးလို့မရဘူးအင်ခါဆိုတာတစ်ဖက်ကမဟုတ်တာပြောလာရင်ပြန်ထောက်ပြနိုင်ရမယ်ခဲတာဝန်ဟာသူတို့ရဲ့အစိတ်ခတ်ဖို့အစိတ်မခတ်ဖို့ခင်ဗျားတောင်းဖို့ခင်ဗျားတောင်းဝင်ပြည်သူလူထုကို fairness ဖြစ်တဲ့ accurate ဖြစ်တဲ့ခင်ဗျားတို့ mission statement ပေါ်ပြထားသလိုပေးဖို့တောင်းဝင်ဖြစ်တယ်နော်မဟုတ်ကောက်ကပြောသမျှခေါင်းထိုင်ခြင်းမဟုတ်ဘူးဆိုတော့ကျွန်တော်ညီကုန်းချုပ်ချင်တာကဒီလိုပုံစံမျိုးနဲ့နော်ခင်ဗျားတို့ရခိုင်ပြည်နိုင်ငံလွတ်လပ်တဲ့ရခိုင်နိုင်ငံလည်းမဖြစ်နိုင်ဘူးဖက်ဒရယ်ရခိုင်ပြည်တော်စုလည်းမဖြစ်နိုင်ဘူးခင်ဗျားတို့အလွန်ဆုံးဖြစ်နိုင်ရင်ခုနရခိုင်ပြည်တော်ဆိုင်နိုင်ငံပဲဖြစ်မယ်သိကြတယ်ဘာဖြစ်လို့လဲဆိုတော့စဉ်းစားကြည့်လေကရခိုင်ပြည်နယ်မှာနော်အင်္ဂလိပ်ကစဝင်နေရသုံးပုံနှစ်ပုံသည်ရခိုင်သုံးပုံတစ်ပုံသည်ရုံးရင်ကြဒါအင်းလေးကဆောင်းဝင်တဲ့တကောင်စင်းကောက်တာ။သူရခိုင်ကရိုဟင်ဂျာလို့မခေါ်ဘူးမွတ်စလင်လို့ခေါ်တယ်။အင်္ဂလိပ်ကသုံးပုံတစ်ပုံဒီမွတ်စလင်ဖြစ်တယ်။သုံးပုံနှစ်ပုံဒီရခိုင်လို့မခေါ်ဘူးမောက်ဖြစ်တယ်။မောက်လို့ရေးထားတယ်။နော်။သူကသူတက်မှလဲပမာပြူသိန်းတော့လာမောက်အာမီဆိုပြီးတော့သူရခိုင်တို့သူတက်ဖွဲ့ပြီးဝင်တိုက်ပေးတာရှိတယ်။ဆိုတော့အဲ့ဒီတည်းဟာဒီနေ့ရခိုင်လို့ခေါ်တဲ့လူကြီးကသုံးပုံနှစ်ပုံရှိတယ်။ဒီနေ့ရိုဟင်ဂျာလို့ခေါ်တဲ့လူကြီးကသုံးပုံတစ်ပုံရှိတယ်။ကျန်တဲ့တောင်လူတသိန်းရှိတဲ့တန်းမှာ6000ကရခိုင်ဖြစ်တယ်။3000ကရိုဟင်ဂျာဖြစ်တယ်။1000သာလျင်ဗမာတို့ဟိန္ဒူတို့မျိုးတို့ခမီးတို့တက်တို့ချင်းတို့ဖြစ်တယ်။ဆိုတော့ဒီပြည်နယ်ကြီးမှာနော်ခင်ဗျာမြောက်ဦးထီနန်းခင်ဗျားတို့တအားပြောတယ်မင်းဆောင်မယ်ခင်ဗျားတို့တအားပြောတယ်မြောက်ဦးထီနိုင်ကြီးပါဘလို့ကြီးထွားလာတယ်လေမြောက်ဦးထီနိုင်ကြီးကြီးထွားလာတာတချောင်းနဲ့ပဲပြောကြံတာနဲ့ဘာမှမပြောနဲ့မွတ်စလင်နဲ့ရခိုင်နဲ့ညီညွတ်ညွတ်ကြိုက်တဲ့သမိုင်းပြန်ကျွန်တော်သမိုင်းပြန်ရရင်မဟုတ်ဘူးကြိုက်တဲ့သမခင်ကဒါရှ်တော့ပေါ်တူဂီရောဟိုတင်းရောဒီဘာပညာရှင်ဖြစ်ဖြစ်ဦးဒေါက်တာအေးချမ်းဖြစ်ဖြစ်ခင်ဗျားတို့ဘာမှမငင်းနိုင်ဘူးမြောက်ဦးထီနိုင်ကျဲပြန့်ကြီးပွားကြီးကဘာကြီးကြောင်အင်အားကောင်းတာရခိုင်နဲ့မွတ်စလင်နဲ့ညီညွတ်လို့မြောက်ထီနန်းဘာကြောင့်ကြသွားလဲသိလားရခိုင်နဲ့မွတ်စလင်နဲ့တွဲခွဲလို့နော်ဒါပဲအဲ့ဒီထက်တွဲချက်ကွာပြတိန်းသွားတာအခုထိထိခင်ဗျားတို့ဗမာလူမျိုးရဲ့အော်ရအောက်ရောက်အဲ့တော့တမိုင်းကိုသင်္ကန်းစားယူပါအဲ့တော့ကျွန်တော်ညီကုန်းချုပ်ချင်တာကို့ပြည်နယ်ထဲမှာဒုတိယအကြီးဆုံးလူမျိုးစုခဲလို့ကြုံလို့သဘောထားမယ်ခိုးဝင်လို့သဘောထားမယ်အစင်းနိုင်နိုင်ငံသားလို့သဘောထားမယ်ငါတို့ကပထမရနိုင်ငံသားဖြစ်မင်းတို့ကဒုတိယရနိုင်ငံသားဖြစ်မယ်ငါတို့ကအုပ်ချုပ်တဲ့လူဖြစ်မယ်မင်းတို့ကအုပ်ချုပ်ခံတဲ့လူဖြစ်မယ်ဘိုးချုပ်ကြီးဘိုးချုပ်ထွန်းမြတ်နိုင်ခင်ဗျာစဉ်းစားပါခဲလို့ရခိုင်ကောင်းဆောင်နေစဉ်းစားပါဥအောင်ကျော်စင်စဉ်းစားပါဥခိုင်အောင်ကျော်စဉ်းစားပါကိုသိန်းထွန်းဆန်းစဉ်းစားပါခဲလို့ရခိုင်နိုင်ငံဒီလိုသွားလို့ရတော့ရခိုင်ပြည်နယ်ဟာဘယ်တော့မှတည်ငြိမ်တိုးတက်ချမ်းသာတရားဥပဒေစိုးမိုးတဲ့လူ့အဖွဲ့အစည်းတစ်ခုဘယ်တော့မှမဖြစ်နိုင်ဘူးဖြစ်မလာနိုင်ဘူးဒါကြောင့်ပြင်ကြပါလို့မြစ်တန်ရခိုင်ရဲ့ညီကောင်းလျှောက်ပါတယ်ကျေးဇူးပါ